Niaga pindole ya dong dan li go hoja ke bare no. To dong dan ma pian singa momia do udi jepi dan rawo siya duka ya song bencha ko ngaya om pilo mesure udi jepi. Dan na bondo wiyo bi siya mbulare ya ha ha. Dan na bondo yo si lare jinka ma pinile. Nyaga biyoge dilube, no? Kami itu deba darago bisa lu kami itu deba darago sa dipe biasa horo mure ada. Ayo ngapa kamu kondiari abone lula demet bisa diari kala di agone. Ayo ngapa kamu kondiari abone beda memori de dana diari kala di agone. ဝိပဿနာပဲရောက်နေကြရင်လဲဝိပဿနာဉာဏ်ရဲ့အရှုကအာယုံဖြစ်တဲ့ယုံထံဓမ္မသင်္ခါရတရားဒီအနိစ္စသဘောဒုက္ခသဘောအနတ္တသဘောဒီကိုထွန်းထွန်းသိနေတဲ့သံသေးဉာဏ်တွေကလည်းကင်းမဲ့နိဗ္ဗာန်နဲ့ဒါရင်လားဆိုတော့မဂ္ဂဒိဗုသူရဲ့စိတ်တည်းတည်းကြည့်လိုက်ရင်ဝိပန္ဒစိတ်တည်းတည်းကတစ်ဖြတ်ဖြတ်တုံလို့နေတဲ့အာယုံတစ်ခုအပေါ်မှာညင်ဝတ်စွာကပ်ပြီးဒီနေတဲ့စိတ်ထားမျိုးမရှ
ဒီမှန်ဘေးလူတွေကလွယ်လွယ်ကူနဲ့သိနေအောင်အလွန်ပေါ်လွင်ထင်ရှားနေတယ်ဒေါသဖြစ်တာကိုလည်းဘေးလူတွေကပေါ်ပေါ်လွင်လွင်နဲ့သိရှိနေနိုင်တယ်မာမနာဣဒံမစ္စရိယာတွေဖြစ်နေတာကိုလည်းဘေးကလှမ်းကြည့်ရင်ပေါ်ပေါ်လွင်လွင်ကြီးကိုသိနိုင်တဲ့အိန္ဒြေတိတ်ခါတွေကရှိနေပြန်တယ်ဒီလိုပုဂ္ဂိုလ်မျိုးကိုဘုရားရှင်က လူတွေကဖုတ်လို့ကျွမ်းကြံနေတဲ့ထင်္ဂလာတုံးနဲ့ပမာတူတယ်ဆိုပြီးဒီလိုဥပမာပေးပြီးဆုံးမထားပါတယ်ဒီထင်္ဂလာတုံးနဲ့တူနေတဲ့ယဟန်ဘုရားကိုရောက်ရှိတော့ဘယ်တရားတွေကပို့ဆောင်ပေးတယ်လို့မေးစရာတော့ရှိတယ်နော်ဒီရောမေးပြီးခွေအကုသလဝိတကကာမဝိတကောပြပါဒဝိတကောဝိဟိန္ဒဝိတကော อิเมสาภิกขเวเตยอกุตละวิตะวิตะกะอปริเตตานิโรจันติสัตติเพพระภิกษุก็อ้อจันทาเถรทิงคลาตุงบัวก็ย่อมสิอ๋อปุษสงไปนี่เถรเตยดิกะตะชาเตยดิไม่พบบ่กามวิตะอายุงาบะกามกุณเตยดิเนี่ยปัตตะภิจันสีสิกุณีเตวิตะ ပြဘာဒဝိတ္တသတ္တဝါတွေကိုပျက်စီးအောင်ဖြည့်စီးပြစ်မယ်လို့စိတ်ထက်ကဉာဏ်စီစေကုနေတဲ့ပြဘာဒဝိတ္တဝိဟိန္ဒဝိတ္တတရားဝါတွေကိုသိခြင်းပျက်စီးအောင်တော့မလို့ဘူးနည်းနည်းလေးဆင်းရဲဒုက္ခရောက်တော့အောင်အကြောင်းပြလိုက်ခြင်းတဲ့ဉာဏ်စီစေကုနေတဲ့ဝိတ္တအဲ့ဒီဝိတ္တ၃ပါးကယဟန်တပါးကို မွန်မြတ်တော်ဥတီကျက်ဖြစ်သာသနာဘောင်တော့ဝင်ရောက်ပြီးရှင်ပြုလာတဲ့ယဟန်တော်တပါးကိုထင်္ဂလာတုံဘောဝတ်တို့ရောက်ရှိအောင်ပို့ဆောင်ပေးနေခြင်းဖြစ်တယ်ဘယ်နဲ့တော့တရားနာပရိသတ်တွေသဘောပေါက်ကြလားနှစ်ဖက်ကလူထွက်တော့မယ်ဘာဝိတ္တလဲဟမ်ဘာဝိတ္တလဲအဲ့ဒါဒီပဲအရှင်များတို့ထင်္ဂလာတုံဘောဝတ်ကိုရောက်အောင်ပို့ဆောင်ပေးနေတဲ့တရားကဒီကာမဝိတ္တဒီပဲ နဖန်ကဘာလို့ဆရာကအရှင်နေတယ်ဟောတာအတွက်ဘာလို့ဝမဲ့သမီးအတွက်ဘာလို့ဝမဲ့မိမိရဲ့စီးပွားရေးလုပ်ငန်းတွေပတ်သက်ပြီးဘာတွေလုပ်ဝမဲ့စသဖြင့်ဒီလိုကျန်စီစေကုမှုတွေဟာဘာဝိတ္တလဲကာမဝိတ္တဒီခွင့်ကဗျာတပည့်တော်ကဆက်အထုတ်ချင်ပါတယ်ဒါပြည့်နဲ့ခွင့်ကတလောက်ပဲရတယ်အဲ့ဒါဘာဝိတ္တလဲအဲ့ဒီသင်္ကလာတုံးဘုရားကိုရောက်ရှိခြင်းတည်ဒီကာမဝိတ္တဒီကပို့ဆောင်ပေးနေခြင်
ဒီအကုသလဝိတ္တတရားသုံးပါးဟာဘယ်မှာတွားပြီးတော့အကျွင့်အကြံမရှိကိုယ်စီအောင်ချုပ်ငြိမ့်သွားတယ်လေ
สดุตุวาตติปัฏฐานิตุทุกขเรติตาสิทธาตาวิหาราโตอนิเมยตวาตมะเด็งภาวยะโตตติปัฏฐาน4บาโตเนี่ยก้องสวาตีนิเดสิทธะชื่อแก่มั้ยส่วนเองแลที่อกุศลวิเดตုံးမျိုးที่ฉုံยิ้งตัวเนี่ยบาเดอนิเมยตตมะดิโลขอสออัตเตวิปัตตนาญาณเนี่ยเสด้วยนี่เดตมะดิเตียทินชาผิดแก่เองแลโตหมด ဒီအနိမိတ္တသမာဓိကိုပွားများအထုတ်နေခဲ့မယ်ဆိုရင်လေဒီအကုသလဝိတ္တတရားဒီချုပ်ငင်းသွားနေတယ်အနိမိတ္တသမာဓိနဲ့တတိပဒံ၄ပါးတို့နဲ့ကောင်းစွာတည်နေတဲ့တတိဘယ်လိုကွာခြားသလဲလို့မေးစရာတော့ရှိတယ်သဘောကတော့အတူတူပါပဲရှင်းသွားနောက်လိုက်ပဲတတိပဒံ၄ကိုကျင့်နေခြင်းဒီအနိမိတ္တသမာဓိကို ရရှိဖို့ရအတွက်ကျင့်ကြံကြုပ်ဖို့ပွားများအထုတ်နေခြင်းဖြစ်တဲ့အာနိမိတ္တသမာဓိကိုပွားများနေခြင်းဟာလည်းတတိပဒံတရား၄ပါးကိုပွားများနေခြင်းပဲဖြစ်ပါတတိပင်ခါတော့တူညီလျက်ရှိနော်သို့တော့တတိပဒံကျင့်စဉ်ထဲမှာဘုရားရှင်ကသမထအပိုင်းဝိပဿနာအပိုင်းဆိုပြီးကံတနှစ်ခုခွဲပြီးတော့ဟောကြားထားတော်မူခဲ့ပါတယ် ธรรมดาใบมาอานาปานะกรรมฐานတို့သုံးသက်နှစ်ခုထာတာกรรมฐานတို့လိုဇံကိုရောက်အောင်ပေါ့မြောက်အောင်အားထုတ်ရမယ်กรรมฐานတွေကိုလည်းတတိပဒံကျင့်စဉ်မှာဘုရားရှင်ကထည်သွင်းပြီးဟောကြားထားတော်မူခဲ့ပါတယ်အဲ့ဒီလိုဟောကြားထားပြီးတဲ့အချိန်ခါမှာဣဇဒဗိဒ္ဓနှစ်ဌာနတို့၌ယုတ်ဝေဒနာသင်္ခါရဓမ္မလို့ခေါ်ယုတ်ဝေဒနာစိတ်ဓမ္မလို့ခေါ်ဆိုအပ်တဲ့ တဏိယတိယအာယုန်၄မျိုးဖြစ်တဲ့ယုတ်နံဓမ္မသင်္ခါရတရားတို့ရဲ့အကြောင်းတရားတွေကိုရှုပွားသိသိဖို့ထိုယုတ်နံဓမ္မသင်္ခါရတရားတို့ရဲ့အကြောင်းတရားတွေကိုရှုပွားသိသိဖို့အကြောင်းတရားနှစ်တကွာသောထိုယုတ်နံဓမ္မသင်္ခါရတရားတို့ရဲ့ဖြစ်ပြီးပြည့်နေတဲ့သဘောကိုကြည့်ပြီးအနိစ္စဖြစ်ခြင်းပြည့်ခြင်းဖြင့်အနိစ္စခန္ဓာရတဲ့သဘောကိုကြည့်ပြီးဒုက္ခမပြည့်စုံပဲအကျင့်ခဲ့အခိုင်အမာနှစ်တရာအ
ကိုယ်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 
bi, tai liyo bamiya ta bi pipo lure. Niro di abai ma wibadana nyangga di tengkara dia diko, tani bioyenda di agudla wide dombago. Teringa ampi besha benengde so a shibare. Toto di niya ma di biro ga di la bengo ude biro shembiaro go bioni ra pido. ဒီလပိုင်းနဲ့ဆက်ဆက်ပြီးတော့နောက်ထပ်သုတ်တန်တစ်ခုဟောကြားထားတာရှိပါတယ်။ဟိုတန်ယုတ်ပါဠိတော်မှာလာရှိပါတယ်။ကိုမောပမသုတ်တန်လို့ခေါ်ဆိုပါတယ်။ထိုကိုမောပမသုတ်တန်မှာဘုရားရှင်ကဘယ်လိုဟောကြားထားတော်မူသလဲလို့မေးတော့တချိန်မှာဆိုကြစို့လေးတကောင်ကလည်းမြေကမ်းပါတဏျာတသောင်ပြင်းမှာတက်ပြီးတော့အစာရှာဖွေတယ်။မြေခွေးတကောင်ကလည်း မြေကမ်းပါတဏျာမှာပဲလှည့်လှည့်ပြီးတော့အစာရှာဖွေနေတဲ့ညအခါဖြစ်ကြတယ်လိတ်ကလည်းမြေခွေးလာနေပြီဆိုတာကိုခလန်းလန်းကပဲလှမ်းကြည့်တော့မြင်နေတယ်လကလည်းသာနေပုံရတယ်မြေခွေးကလည်းလိတ်လာနေတာကိုခလန်းလန်းကပဲလှမ်းကြည့်တော့မြင်နေတယ်မြင်နေတဲ့အချိန်ခါမှာမြေခွေးကဘယ်လိုသဘောရှိသလဲဒီလိတ်ကို လက်နှစ်ဖက်ခြေနှစ်ဖက်ခေါင်းလိုခေါ်ဆိုအပ်တဲ့အင်္ဂါယ၅ခုတစ်ခုခုကိုငါခဲစားကြိုက်ခဲပြီးစားတော့မယ်ဆိုတဲ့ဥတီချက်ဖြင့်လက်အနှက်ကိုချင့်ကလာတယ်လက်ကလည်းမြေခွေးချင့်ကလာပြီဆိုတာသိထားတဲ့ဘာလို့လိုက်တယ်လဲမိမိရဲ့ကိုယ်ပိုင်ဥစ္စာဖြစ်တဲ့လက်ကိုအတွင်းတို့မိမိရဲ့လက်နှစ်ဖက်ခြေနှစ်ဖက်ခေါင်းလိုဆိုအပ်တဲ့အင်္ဂါယ၅ခုကိုသွန်းသွင်းပြီးထားလိုက်တယ် သွန်းသွင်းထားလိုက်တဲ့အချိန်ကကြတော့မြေခွေးကကြိုက်လို့မရဖြစ်နေတယ်။ကြိုက်လို့မရဖြစ်တော့အနမ်းမှထိုင်ပြီးတော့သူကအဆောက်နေတယ်။တစ်ချိန်ချင်းကြရင်တော့ဒီလိတ်က
เล่นเนี่ยเป็ดต้มหมูเชนเนี่ยเป็ดต้มหมูก้อนสูเรอิงกายะงากูเด็กกะตะคู่กูก็อเปลี่ยนทุบไล่ยังงาเคไก่เคบีซ้ำเหมือนสูเรอุดีเชเปลี่ยนดูกะทันสอบนี่ละลิกาเล่มีกุ้ยทันสอบนี่เดี๋ยวสูรากูตีเดอัดเดือดดูโกเป็นอุซาเปลี่ยนเล็กคนเด็กกะนี่บีโร่อเปลี่ยนเป็ดกูตู้เย่อิงกายะงากูกูไม่ทุบกูจ้าลาโร่บาปิเล่ มีกุ้ยกับหญิงกุ้ยพี่รอทุกคนตัวใหญ่เนี่ยพันใจเนาะลุ้นเท่าไหร่สุดอะไรบาลูทาร์ดีเล็กคนเนี้ยก็เนี่ยพี่รอมีเอ็งก็อยากเลี้ยงกูอพยพทุกเลยทั้งหมดหมดละทุกเลยเนาะบาปิมเลยกินเลยตาสุดเลยมีกุ้ยเรียกใครเขียนทันเจ้ากูขยันรู้ไหมลบอะไรพี่โตไม่ทว่าอะไรพี่โตไม่โมหะอะไรพี่โตไม่อากุศลวิเดียกว่าวันพี่รอนี่เสร็จรู้ไหมหมดละโมกุล่ะ โอเคอันนี้อากุศลวิเดียกใครเคยนิยมยุ่งเนี่ยบอกว่าจะคุยกับสงฆ์ตัดตัวกันอย่างบาปิมเลยแต่ทำไมเสด็จทำไมกาลังกริยาท่านไม่ได้วิเศษที่ยันดุยนังกดีนั้นยันดังกดีงี้เสียนิริยาวัดริษานายอนหิวามแต่ทำไมทำไมถูกกระโดดนิดเดียวยามมุ่งเพื่อยิบะน้องพ่อยืดดีนี่เด็ดทุกเช้ามีหน้า สิกาลังกริยาเกี่ยวมีอะไรตัวเนี่ยเอวันตันดีอีโดนเดียวกันดีสิโดนิริยาวังเงี้ยมูลีพิจดอดริษานายอนิวัดริษามูลีพิจดอดทวินังกดีนั้นนำโยดอกดีโดด้วยยันอินยาดรังกดีเอเจอมามาชาดบาบาดอกดีโดกิเสียลลาโยลียาอี อิดันทานาอิงเยดริสังหุขโสอดอนนิมโยโดบุญธานาโดด้วยจำโยมโยโดบุญธานาโดยาวยาจินดีหุโดยจังเดียดีวิเศษดีทิศะเอกันสินีดีดาอัมันดีอากุตระวิเดตะคุกุนิเสนิโดลบะอุสงเดตะอากุตระวิเดกุสันทาบีพิยาสิงการอหอนิพาร์เนาะ อายุนี้บ่มาด่ากันได้ไหมด่ากันทำไมไปด่ากันสิ่งนี้ไปด่ากันมีไหมด่ากันช่วยด่ากันวิสัยที่เพื่อส่วนนั้นทาร์เรอแม่หนึ่งไม่ได้ส่วนอยู่ทาร์เรส่วนอยู่บีเรอขันจารอบาลูดเลยมีส่วนอยู่ทาร์เรดีแต่สิ่งเดียวกามาวุฒิสุสุรีบ่หน่ายนี่แต่ตายามมุ่งเพื่อเย็บบ้านน้องพ่อพี่ดีนี่เลยสิ่งเดียวเพื่อบ่หนี่เลยเอ้อเสียงพี่รู้ลุทธิ์ที่เนี่ยบุกเรนเนี่ยเส้นสั้นนอนดันบีโร่สิรินานี่พี่รับว่า ก็เช็คเห็นมีอันนู้นเล่นไปถ้าเด็ดดีแต่สิ่งเดิมแม่ก็มาวุฒิสุสุรีก็มีอะไรอย่างเงี้ยยุ่งเช้าเสียสมุลาเนี่ยเด็ดมีอันนู้นตัวมาละแต่ก็หากูมีจีเนาะมาพิจารณาดีแต่บาร์เลยแต่เราต้องมาเข้าฟูดีมีกุ้งกันต้องมาเข้าเดมีกุ้งมาเนาะไอ้เรื่องเนี่ยแต่ยามมุ่งไปยึบบ้านน้องพ่อพี่ดีนี่เลยสิ่งเสี้ยนี้ก็มีมือเย็นยุ่งนั้นตั้งแต่เอเซมาสมมุติมาละในมือละแล้วในเนี่ยคนในเนี่ยสิ่งที่สิ่งละมันสิบว เช่นเจ้าลูกเบี้ยมลายเป็นเลดโมโมเนี่ยมีอันนี้อะไรตัวชีวาเลยหกละหกมาเลยถ้ากับพี่ลูกยาบาลเลยเช่นเจ้ามาเลยเนี่ยถ้ากับเบี้ยมลาบุตมีกับเบี้ยมลาบุสนีกับเบี้ยมลาบุเอเชียอย่างเจ้ากับเบี้ยมลาบุส่วนเลดโมโมเนี่ยมีอันนี้ชาอะไรถ้าบ้าจะมีอันนี้อะไรตัวการีเวลาบีอะไรมาเบี้ยบัดวิดเดวิหินดาวิดเดดฟีบีเวลาเลยเซมิชันดามุ ด้วยด้านนี้เช่นด้วยนี่เลยวิเดียวเวลาวิโสยมูเร่ด้วยการที่เวลาจะอันนี้ลูกอากุโดโซนิกะโซนิดงยงกันเนี่ยบอกว่าจะคุกมีสงฆ์ตัดตัวกี่อย่างเงี้ยเนี่ยดริษานำโยดมโยมโยดบุญวะก็ยักษ์ยิ้มเสือดีทบดีอดีเทียเอกันสินี่เลยลูกดีลูกพิจารณาหัวใจเราหมู่บ้านเช่นพี่เราพิจารณาดีดเราบอกว่าโยกิมีนูเรศิตาสิจัดละ แกสิ่งพัลโลกมันอะไรเว้ยสิ่งพัลโลกจะสิ้นสัจจะกูรู้บ่ก็เฉินซีนี่บาดีเลยเนาะมีมีรู้ลังควายบ่ยังอันตัวเฉินซีนี่ดีเลยย้อนย้อนไปสักครั้งย้อนขามาแล้ว
ลังกว่าด้วยบีสโลชินไอ้ขาจะมาอเชิงก็น้องทวบีเบลุมะควยซ้อมเผ็ดลงไม่ได้เนาะญาญูเมสกะไม่ยกขึ้นเลยมามรณตนะซ้อมไม่ซ้อมหินเลยมามิมิโรก็อนาคตขยี้ไอ้ด้วยจิ้งเตยได้จิ้งเส้นเลเทก็ตาตระรอนี่จုံไก่มายะอ๋อจูซาทับผู้ได้โลอันนี้บาเรเนาะตาตระรอนั้นด้วยบี Kana kita dong laba wen bi si de dok kudo te yabi meya buro masolo bu aku dai de kudo mo hong te bau aku dai de kudo ka kuna ka pia si emei si te lo se de du wa te di berane du to bere di da sei da da te di berane dia leba bonai kong zua di ni de sei ta te di si ya to mo ani mei da to ma di ko bo mia ya me eri ka ma so yin no a tai liya si cha ya ဘာဖြစ်လို့လဲတဏိပ္ပဏယေအရှုကအာယုဖြစ်တဲ့ကာယဝေဒနာစိတ်ဓမ္မခေါ်တဲ့သင်္ခါရတရားတွေရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောအပေါ်မှာဘာဝနာစိတ်ကကောင်းစွာတည်နေတဲ့အတွက်ထုံးချင်းကမထိုးဘာဝနာစိတ်ကမရဏသနာဇောရဲ့နေရာကိုယူသွားခဲ့ရင်မိမိရဲ့လာရခတိသည်ကောင်းသောခတိတစ်ခုဖြစ်နိုင်ပါတယ်အကယ်၍မြတ်ညာဘုံညာနိဗ္ဗာန်ကိုရရှိခဲ့မယ်ဆိုရင်တော့ โยสิหะมะลุร่อวะอะไกวิปัตตัญญานิกะอะกองนี่โดยงเลเตตวะกะเมซะโลชิยิงโทปุคคุติตออิญญันตระณฑีวะนิกายะอุปปะปิสสติตอโทปุคคุติอิญญันตระณฑีวะนิกายะอัปปัมมัฏฐะตะภาภะโตนัปปินัลโลกะโตอุปปะปิสสติปริตันติอะภิญกายะอตินิยะเวอิวิปัตตนะริอะทุนิบิเมลุมิมิกะตะนิปะรันเตยะ 4 บามากองสวาตีนิเรสิทธาแลสิเร သင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တအခြေအနှိုက်ကောင်းစွာတည်နေတဲ့စိတ်ထားရှိတယ်။သို့တော်လည်းပါရမီအားလျော်စွာမေညာဘုညာကမရရှိနိုင်သေးလို့ဒီလိုတမာတိတွေဖြစ်နေတော့ပြုံးနေသေးသွားခဲ့မယ်ဆိုရင်သောတတ္တမိန်သောမုထသတိကလကုရုမနောအညတရားဒေဝနိကာယဥပပိစ္စတိသောဒုယောကဝဆရယဟန်တော်သည် มุฑฑะตติตติละลุติภิเวตติละลุติเสรก็พุทธสินอภิเนตีจิงโกสุโลยิงဖြစ်ပါတယ်တဲ့วิปัตตนาญาณเนี่ยရှင်တွဲနေတဲ့ตติတွေမရှိတာကိုတော့မဆိုလိုပါဘူးဆိုပြီးအထက်ကရကရှင်းထားတယ်သောโทโยဟိဟန္တော်ဒီมุฑฑะตติตติละลุติภิเวกาลังกุรุมานောတีจิงโกပြုလုပ်ခဲ့သည်ရှိသောอัญญันตระณเทวานิกายะอัปปัมมัฏฐะตะภาภะโตนัปปีนัลโลกะโตอุปปิสสติปริตันติอภิเนกายောတိเนยะเวอิ นัปปีนัลโลกะตะคุกุโวตปริตันติอัพเพกะยอดีเนยะวิบวากะเนตวาผิดตาเนาะดิบะกะยะหันบวะขอสุอัตเตบวะลุบวะมาสุติโลขอสุอัตเตนองซงสิทธิ์อสินตะสิทธิ์ตะคุผิดปิอะนิสุติสิทธิ์ผิดตาเนี่ยหุบะมาปริตันติสิทธิ์โสกัปปิผิดตอปริตันติสุติสิทธิ์เนี่ยปริตันติเยอะจังมาตะซงตะคุ 6 ကွယ်မှုဆိုတော့မရှိဘူးစိတ်တခဏလေးတစ်ချက်ပဲပရိသန္တေစိတ်ဖြစ်တာနဲ့ဆက်ချောင်းနဲ့အရွယ်ဘွားကနေဆိုပြီးတော့နတ်သားသုံးဖို့ဓာတမိဖြစ်ပြီးဖြစ်လိုက်တဲ့အချိန်ခါကျတော့ပြောဖြစ်လေတတ္တတ္ထဓမ္မဗဒ္ဒပလဝန္တိတတ္ထထုနပိနလောကနဲ့တတ္တထုနတ္တဖြစ်သောတတ္တဝရဲ့တန်တန်၌ဓမ္မပရာတရားပုတ်အဆုတို့သည်ပလဝန္တိဘောလောပေါ်၍နေကြလေကုန်၏ဒီဘက်က มรณตนะโสสรก็สุติสิทธิ์ไม่ตั้งเกณฑ์มาซ้อได้ซ้อวิธิสิทธิ์เอ็งဖြစ်တယ်มรณตนะโสก็ดีติงคาระเตียรี่อนิจจังอเชิงหาก็หล่นไปอายุปุญนี่แหละส่วนยินโหเบิกก็นัตตะบ่มาตีสิทธิ์ปริตันติสิทธิ์ปริตันติสิทธิ์นำมาเสร็จแล้วไปผิดบ่ตั้วแต่บวญสิทธิ์โตก็แลดีติงคาระเตียรี่อนิจจังโกเบิกทุ่นติณีแหละดีมรณตะลุบวะก็มรณตนะโสก็ดีติงคาระเตียรี่ทุกข์อเชิงหาก็ทุ่นติณีแหละส่วนยินแล นัตถะบวมมาติสิณีเตปริตันติสิณีบวญสิทธิ์โตกะดิติงคาระเตียรี่ยะทุกข์อเชิงหาโกเปทุ่นติณีเตอิงชินบวญสิทธิ์สรากะบวชตะคู่มากั้นมิมิตรงเกะเดกุวิปัตตนาญาณเกะเปียท่านณีเดกุโตกั้นเกะโตโต
kaya swa ajak pibo lade wibat sai demyo pide, bawa masai ese mabiasa yi edwe di gangga pandi bini de sai dak daku pibare, eri sai dak ga esin sai pide, aja aja do yubayo di de sai, adan di de sai, anan di de sai, ya da di de sai, dama do adwe di de sai, dama do di de sai, sore di. Widi sai chau miu ma pika yin sai ese ma biasa o ari buin sai daga zada sapi piya agai widi sai pika yin di buin sai ga yat pare taja di buin sai go enshin buin sai lo ko pare ari enshin buin sai go danga di tengkara dia doye anisa achenya tomo doka achenya tomo anada achenya go totwe ti nire adwe. To yoga to nada ade pede dadwa ye danda ma dengkara dia doye dia bok asu diha yebo ma burong ni bodro bolo bolo ne bonire dando bikawi dado bado atado dado kiban yewa wite dagami hodi bikawi cita yando dado bado dia dogo ese leo yue shubo donda dado dadi ye pipo jindi dando noni la dei dago dage sinse ma muga dodo dodo nata pito dado wadi kipan yewa lemian dodo le witi daga mi menyam punya niban so de dia du dia mia go yale sidi hodi pi dia bo asu de ga ye bo ma bu rong ni bo lo bo lo bo lo bo ni de a dwe di nanda a de phit de tatwa ga di dia ni ko pyan pi shu bwa thong tat khe me so yin shu bwa thong tat de tati phit tha ga ni de the me nyan phunya nibban ko le myan so ya si nai ba de so pi lo ho in gaut tho sa dauk ga nibba todanu gata todan myan ma myat so phya ga hwa cha tha ba de ba ne lo ma kaung mu la. Nè zong nò po di bi dò gà di wi bà dà nyà lò dò yà o chù zà tà tì nè lò dò bò bò bà dà. A bè lì bòng dò bòng bòng yò tà nè ngè yè nè dì lì sà nà miò dò miò miò dò bòng bò yò tà nè nà bì nà lò gà yò tà bà nè nì mì lè. Nà bì nà lò gà yò tà rò nè nè tà tà bà dà gò nè lò di bi dò mà sò lò bù nò. Dà fè ngà yà nè dù yè mè dò mà sò lò dà gà lè dì bì nì yà dà. Dì dò. Kau ne lo be ma so be ne no ngaye ne dri san phi ya ra sai no nat tan nat mi phi ya ra ka ro ne ne li ro ma khan da bu la khan da de to le di khan da da ma ba ga a myat thau lo ya da lo mi ro khu ti ya pauk asu de ga ye bo ma bu rong ni bo lo bo ni chin me da ga a myat thau lo ya di lo bo lo bu rong ni bo lo bo ni de a twet di tengkara dia ni ko pyan pi anisa dukkha anatta lo shupa thong tat khe me so yin shupa thong tat de tati phit tha ga ni ti de me nyan phunya nibban ko le myan so ya me so bi phya ga won khan tha de me nyan phunya nibban ko ya bi bi so yin de phe 900 ma ga lo de phe 1000 me phit ple si ba ma kaisan ma si do hoh do ma la da a pe ko ma ja nai ne amaghan che ya si thwa bi a di amaghan che kli ya aun do a sin pya do chu sa pho ma kaung la ha. Kau ni sura babio rale, era be simjaro ga yini bulo be no, gudi niya ma leiga, tu ye enga ya ngagu go tu leiku adwe ngani bero ma matoku, matoku de adwe mi gwi ka kemu tango ma kaya bu, tago bongzan tabiro cheta yando, den cheta do de tui hale mi biro ye gemata ayong de nai. Bhavana se ko amyeran to twin tha ba ari kamatha ayon di din chin da ro ye ko bai ausa pit de lek khun ne tu de kamatha ayon phin par de lek khun ne tu ni de di kamatha ayon ne ma mi mi ro ye bhavana se ko amyeran to twin tha ga me so yin kama wi de vyabhara wi de vihinda wi de usaw ni de kilita mi gwe ro ye kai khe de dan ko khan ya au mla ma khan ya ro bu de. Tajau kiri ta mi gwe ro ye kai khe mu ko khan yu ni de pogwe de di age ywe kiri ta mi gwe de ga marana tana zo ye niya ko yu ga yin lo ba phit ma le ngaye ne tarisa na myo do myo myo do bon bwa yauk me da ga le phaya kho de age ywe kiri ta mi gwe de ye kai khe mu dan jet ko ma khan ya ho mi mi lo ye kamatha ayon lo kho so at de ko bai ausa phit de lek khun ne tu de kamatha ayon de ma mi mi ro ye bhavana sei ko amyaran to twin tha nai ga me so yin do
ကိလေသာမြေကွေးတည်ရဲ့ကိုက်ခဲတဲ့ဒံချက်မှလွတ်မယ်လွတ်ခဲ့ရင်တော့ကောင်းရာသူဂတိတော့ရောက်နိုင်ပါတယ်เนาะအဲဒီတော့ဒီနေရာမှာကမ္မထအယုံကမိမိတို့ကတမထကမ္မထကိုပွားနေရင်တမထကမ္မထအယုံနဲ့မှမိမိတို့ရဲ့ဘာဝနာစိတ်ကိုအမြဲတမ်းသွတ်သွင်းထားဖို့လိုတယ်မိမိတို့ကဝိပဿနာဘာဝနာကမ္မထကိုပွားများနေတယ်ဆိုရင်လည်းမိမိတို့ရဲ့ဝိပဿနာဘာဝနာကမ္မထအယုံနဲ့မှဘာဝနာစိတ်ကိုအမြဲတမ
ကိုယ်တိုင်လျှောက်ပြီးမပြတ်တယ်လဲဆက်မှတ်နေပါတဲ့မှတ်နေကြလို့ရှိရင်ကိလေသာမြေခွေးတွေကကြိုက်ခဲတဲ့ဒဏ်ချက်မှလွတ်မယ်ဆိုပြီးသူတို့ကဒီလိုပြောတယ်ဘုရားရှင်ကတော့ဒီလိုမဟောပါဘူးသတ္တုတ္တဝါတတိပဋ္ဌာနေတုသုတ်ပတိတ္တစိတ်တ္တအနိမိတ်တဝါသမာဓိဘာဝယဒေါဆိုပြီးဒီလိုသာဟောထားတယ်တတိပဒံ၄ပါးဆိုတာကကာယဝေဒနာစိတ်တ္တဓမ္မ ဒီကာယဝေဒနာစိတ်ဓမ္မကိုတဲ့တတိယတရားအယုံလေးမျိုးတည်းမှာမိမိတို့ရဲ့ဘာဝနာစိတ်ကိုငြင်းဝတ်စွာကပ်ပြီးဒီနေ့အောင်သာအမြဲတမ်းသွတ်သွင်းထားပါဒါမိမိတို့ရဲ့ကိုယ်ပိုင်ဥစ္စာဖြစ်တဲ့လက်ခုံပဲအဲဒီလိုသွတ်သွင်းထားခဲ့ရင်ကိလေသာဆိုတဲ့မြေခွေးတွေရဲ့ကြိုက်ခဲတဲ့ဒဏ်ချက်မှလွတ်မြောက်သွားမယ်ဒီတတိပဒံလေးကိုခွဲထားချလိုက်တော့တပည့်တော်လျှောက်ထားခဲ့တဲ့အတိုင်းပဲ တတိပဒံလေးပါးတည်းမှာသမထကျင့်စဉ်လဲပါတယ်ဝိပဿနာကျင့်စဉ်လဲပါတယ်ဒီတော့မိမိကသမထကမ္မဋ္ဌာန်းကိုပွားများအထုတ်နေစေဖြစ်ခဲ့ရင်သမထကမ္မဋ္ဌာန်းအယုံထဲမှာဘာဝနာစိတ်ကိုအများတမ်းသွင်းထားပါဆိုလိုတာကအာနာပါနရှုရင်သွားရင်လဲအာနာပါနရှုရက်လဲအာနာပါနရှုထိုင်လဲအာနာပါနရှုအိတ်လဲအာနာပါနပဲရှုပါအကယ်၍ဒီအာနာပါနဘာဝနာကအောင်မြင်လာလို့အာနာပါန ပဋိဘာကနမိတ်ဆက်ရောက်သည့်အထိနမိတ်တွေကအစဉ်စဉ်ပေါ်လာပြီဆိုရင်သွားရင်လဲအာနာပါနပဋိဘာကနမိတ်ကိုရှုပါရရင်လဲအာနာပါနပဋိဘာကနမိတ်ရှုပါထိုင်ရင်လဲအာနာပါနပဋိဘာကနမိတ်ရှုပါအိပ်ရင်လဲအာနာပါနပဋိဘာကနမိတ်ကိုပဲရှုနေပါဒါကသမထပိုင်းပဲဒီတဲ့တစဉ်တက်လို့မိမိတို့ကဇာနေကိုဝင်စားနိုင်တဲ့အစဉ်ရှိခဲ့ရင်ပရမဇံကို ဝါဝဇာအောင်းအောင်းမြင်မြင်ကြင်ကြံကြုတ်ကိုပေါ်မြတ်အထုတ်နှင်ခဲ့ရင်သွားရင်လဲပရမဇံကိုစိုက်သည့်တဲ့အောင်းတမာတိထူထောင်ပြီးရှုပွားနေပါရရင်လဲပရမဇံတမာတိသို့စိုက်သည့်တဲ့အောင်းတမာတိကိုထူထောင်ပြီးရှုပွားနေပါအိပ်ရင်လဲပရမဇံတမာတိသို့စိုက်သည့်တဲ့အောင်းတမာတိကိုထူထောင်ပြီးရှုပွားနေပါအိပ်ရင်လဲပရမဇံတမာတိသို့စိုက်သည့်တဲ့အောင်းသမာတိကိုထူထောင်ပြီးရှုပွားနေပါဒုတိယဇံတတိယဇံသတုဒ္ဒဇ
ဒုက္ခဒေသခေါ်တဲ့ခန္ဓာငါးပါးယုတ်တရားနန္တရား Tamuriya desa kore ajau dia dia ko hodai maza to twenty bide ka ajau dia ni de kwa do di yau na dhamma tinkhara dia dia ko anisa dukkha anatta lakkhana yi thong dan tin pi ro twin ni ni vipadana shu nai de tu ro kaung phit khe lo shin yin twa yin le vipadana shu ni ba ya yin le vipadana shu ni ba than yin le vipadana shu ni ba ai yin le vipadana shu ni ba lo di lo so lo ba de ai lo shu ni jin di ဒုဒ္ဒန်နိယရောအိန္ဒြိယသံဝရတိလကိုလုံးကျုံအောင်ဆောင်ထိနေခြင်းဖြစ်တယ်ဆိုလိုတာကမျက်စိနာနာလျာကိုနှလုံးဆိုတဲ့ဒွါရ၆ပုံဒွါရ၆ပုံမှကိလေသာမြေခွေးတွေဝင်ရောက်ပြီးနှိပ်စက်မှုမရှိအောင်စောင့်စည်းနေတဲ့လုပ်ငန်းရဖြစ်တယ်အဲ့ဒီအိန္ဒြိယသံဝရတိလနဲ့ကင်းပြီးတော့မဉ္ဇဉ်ဖွညာနိဗ္ဗာန်ကိုရကြည်ဆိုတဲ့သဘောတရားတွေဘယ်လိုမှမရှိနိုင်ပါဘူး ဒါကြောင့်ဘုရားရှင်ကသီလကြီး၄ပါးတည်းမှာနံပါတ်၁ပါဠိမောက္ခသံဝရသီလခေါ်တဲ့ဝီနည်းသီလဒီကိုလည်းဟောကြားထားတော်မူတဲ့နံပါတ်၂အိန္ဒြိယသံဝရသီလခေါ်တဲ့ခုလိုအိန္ဒြေကိုအိန္ဒြေတကား၆ပါးအိန္ဒြေ၆ပါးတကား၆ပါးမှကိလေသာမြေခွေးတွေဝင်ရောက်ပြီးနှိပ်စက်မှုမရှိအောင်စောင့်စည်းခြင်းဆိုတဲ့လုပ်ငန်းရပ်ကိုလည်းဟောကြားထားတော်မူခဲ့ပါတယ်အာဇီဝပါရိသုတ်တိသီလအတ္တမေဝါကြောင့်စင်ကြ
ပစ္စည်းလေးပါသုံးဆွဲတဲ့အခါမှာပစ္စဝကဏညာဖြင့်ဆင်းခြင်းလျက်သုံးဆွဲဖို့ဆိုတဲ့ဒီသီလတွေကိုလည်းဆက်လက်ပြီးဟောကြားထားတော်မူပါတယ်နော်အဲ့ဒီသီလတွေကိုရှေးဥစွာတပည့်တော်တို့ကစင်ကြအောင်ဆောင်ထင်းရမယ်ဆောင်ထင်းပြီးတဲ့အချိန်ခါကျတော့ယောဂီပုဂ္ဂိုလ်ကရှေ့တဆင့်တက်ပြီးတော့ဘာတွေလောက်ရမလဲဆိုတာကိုဘုရားရှင်ကဆက်ပြီးတော့ဟောကြားထားတော်မူပါတယ် ยาวินสีตังภิกขเวอะละเมวะอะนิเมตโตตมะติภาเวตุภิกขเวฉิตตยันโตอะนิเมตังอะนิเมตโตตมะติอะนิเมตตตมะติโกภาเวตุปัวมะอะโทจิงกะยาวะสะอะละเมวะตินติยาวะสะอะลวนแกเลยอะละเมหวะตินโตอะทีตาลินดีดีอะนิเมตตตมะติสุรากะรอ တကယ်တမ်းပြောကြဆိုဆိုရင်အလွန်အကဲပေါ်မြတ်တဲ့တရားတစ်ခုဖြစ်ပါတယ်အာနိမိတ်တော်ဘိခွေတမာတိဘာဝိတော်ပုလိကတော်မဘလောဟောတိမဟာနိသံတော်ဒီအာနိမိတ်တာတမာတိကိုဝိပဒနာဉာဏ်နဲ့ရှင်းတွင်းနေတဲ့တမာတိပဲနော်ဒီအာနိမိတ်တာတမာတိကိုပေါ်မြတ်မယ်ဆိုရင်ဒီအာနိမိတ်တာတမာတိကအလွန်ကြီးမားတဲ့အာနိသင်အလွန်ကြီးမားတဲ့အကျိုးတရားတွေလည်းရှိပါတယ် ဘယ်လိုကြီးမှလဲအာနိသင်ဘယ်လိုအကျိုးတရားတွေရှိလဲလို့မေးတော့ဒွေမာဘိကဝေတိတိယောဘဝဒိဋ္ဌိစာဝိဘဝဒိဋ္ဌိစာဒိဋ္ဌိနှစ်မျိုးတပည့်တော်ဟောနေတဲ့သတ္တရဒိဋ္ဌိကဘဝဒိဋ္ဌိဥစေတဒိဋ္ဌိသေလင်ပြတ်တဲ့ဘဝဆိုတာပခက်နေခေါင်းကြမှာရှိတဲ့ခေါင်းဟုတ်ပဲဘာမှမရှိဘူးဆိုတာကဝိဘဝဒိဋ္ဌိအတ္တတိမြဲတဲ့သေလင်မပြတ်မဆက်အမြဲတည်နေတဲ့ လူသေးတော်လည်းဒီအတ္တလေးကမသေးမပြောင်းဖွဲ့ဘဝတစ်ခုပြီးတစ်ခုပြောင်းနေတယ်ဒါကဇီဝအတ္တအပေါ်မှာစွန့်နေတဲ့အတ္တဒိဋ္ဌိပဲ။ဖန်ဆင်းခြင်းအတ္တကြီးရှိတယ်ဆိုပြီးတော့ဒီလိုယူဆတဲ့အတ္တကတော့ပရမအတ္တဖြစ်ပါတယ်။အဲ့ဒီအတ္တဒိဋ္ဌိနှစ်ခုလုံးကိုလည်းဒီအနိမိတ္တသမာဓိကပယ်ရှားနိုင်တယ်ဘာကြောင့်လဲ မိမိကိုယ်ရင်းအစ္စဒ္ဒကြည့်လိုက်တော့ယုတ်တရားအစုပုံရှိတယ်နန္တရားအစုပုံရှိတယ်တွေ့တယ်ဒီယုတ်တရားအစုပုံနန္တရားအစုပုံကလွဲပြီးဘာမှမရှိဘူးဆိုတာလဲညာကမြင်နေတယ်အဲ့ဒီယုတ်နာဓမ္မသင်္ခါရတရားတွေကလည်းဖြစ်ပြီးပြင်းနေတဲ့အနိစ္စတရားဖြည့်ချင်းပြင်းချင်းဖြင့်အနိစ္စခန္ဓာရတဲ့ဒုက္ခတရားမပြည့်စုံပဲအကြိတ်ခဲအခိုင်မာနှစ်တရာအဖြစ်တည်နေတဲ့အတ္တမဟုတ်တဲ့အနတ္တတရားတွေသာဖ
ဒီနေ့ကအစိုးဘုံမှာတွေ့တယ်တပည့်တော်အမေရိကမှာမက်ဆာချူးဆက်မှာတရားပြတော့အီရန်ကအမျိုးသမီးတဦးသူကအမေရိကယူနီဘာစီတီတစ်ခုမှာသူကလက်ချရာဖြစ်ပါတယ်ကတိကပဲသူကဒီရုပ်ပိုင်းတင်ပေးလိုက်တယ်အစ္စဒါရုပ်တရားရှုပြီးတဲ့အခါဗိဒ္ဓရုပ်တရားရှုဘုံကိုတင်ပေးလိုက်တော့တလောကလုံးလှမ်းကြီးတော့အလုံးကကလအမုံကြီးဖြစ်သွား အစိုင်းအခဲဆိုတာဘာမှမရှိတော့ဘူးတပင်ရင်မြေတော်တော်နေလှမ်းကြီးအကုန်လုံးကလအမုံနေပဲဒီကလတွေတက်ခွက်လိုက်ရင်ယုံသဘောရှိခုသက်ရှိလောကကြီးလိုက်ရင်မိမိအစ္စဒါမှာရှိတဲ့ရုပ်တွေနဲ့ပုံစံတို့ယုတ်ကလတွေသာတွေ့ပြီးယုံသဘောတရားတက်တဲ့ခုသာတွေ့တယ်အဲ့လိုအခါကျတော့သူကဖတ်လျှောက်လိုက်ဆရာတော်ဒီတရားကယူနီဘာဆယ်ထရုသ်ပဲဆိုပြီးသူကလမ်းလျှောက်တယ်ဆိုလိုရက တလောကလုံးကအလုံးကြီးသွားတယ်ဒါကိုတပည့်တော်စာပေနေကတော့တာမင်းညာလက္ခဏာလို့ခေါ်ပါတယ်အလုံးကကလအမှုံပဲယောက်ျားမိန်းမပုဂ္ဂိုလ်တ္တဝတ္တပင်ရေမြေတော်တော်အစောဦးဆိုတာဘာမှမရှိတော့ဘူးကလအမှုံလေးတွေရဲ့အပေါင်းစုပဲဒီကလကလေးတွေတက်ခွက်လိုက်ရင်သဘောတရားလေးတက်တက်သာရှိတယ်ဒီသဘောလေးတွေကအကုန်လုံးသူတို့သိမ့်မနီးရပြောရင်တော့လဟာပြင် space time မှာတည်ရှိနေတဲ့သဘောတက်တက်ကလေးပဲဘာမှမရှိဘူး ဒီအစဉ်အထိရောက်အောင်ဘုရားရှင်ကတတိချာချာရှုဘဘုံနိစနစ်တွေကိုဟောကြားပေးခဲ့ပါတယ်တပည့်တော်တို့ကဘုရားရှင်ဟောတော်မူတဲ့နိစနစ်အတိုင်းလိုက်နာပြုကျင့်မယ်ဆိုရင်ဒီအတ္တဒိဋ္ဌိအယူဝါဒကြီးသတ္တရဒိဋ္ဌိနဲ့ဥစေတဒိဋ္ဌိအယူဝါဒကြီးတွေကိုဒီဝိပဿနာဉာဏ်တွေကဖြိုခွဲနိုင်တဲ့စွမ်းအားရှိပါတယ်ဒီတော့ဒီသတ္တရဒိဋ္ဌိတွေမှာတဲ့သို့မဟုတ်မှန်တဲ့တပည့်တော်တို့ ကြကြနတ်နတ်ဘုရားရှင်ကဝေဖန်ခွဲခြားပြီးရှုဘဘုံနိစနစ်တွေကိုဟောကြားတော်မူခဲ့ပါတယ်သာသနာဒိဋ္ဌိမှန်တယ်လို့ဘုရားဘယ်တော့မှမဟောဘူးဥစေတဒိဋ္ဌိမှန်တယ်လို့လည်းဘုရားဘယ်တော့မှမဟောဘူးမဟောဘူးဆိုတာနဲ့အပတ်သက်လို့
တပည့်တော်တို့ဒီဝိပဿနာရှုတဲ့အပိုင်းကိုတပည့်တော်ရောက်တဲ့အခါမှာထပ်မှန်ပြီးတော့ပြောပါမယ်နော်ဒီတော့ဒီနေရာမှာတပည့်တော်ရှောက်ထားလိုတာကကိုဘဂဗျာမကြီးကသူ့ကိုသူတတရာဒိဋ္ဌိအယူဝါဒကြီးစွဲနေတဲ့သူကဖန်ဆင်းရှင်းလို့သူ့ကိုသူလက်ခံယုံကြည်တယ်အကြအကြတော့တတ္တဝါတွေကိုလည်းသူကဖန်ဆင်းထားတဲ့ပုဂ္ဂိုလ်အဖြစ်နဲ့သူကလက်ခံယုံကြည်နေပါတယ်အဲ့ဒီယုံကြည်နေတဲ့ဝါဒကို
Nyaga dibido yukade buwe waham bayandi do asasi de gadhape. Bayansi yangga di baga biyama uzauni de biyama barida digo dia dedna ji ida jubi hoja biro mubare. Di gadali hoja ro mubide eche kama bayansi yangga. Desa lebane sade dia zaga digo le sale bi hoja biro mubare. Desa lebane sade dia zaga digo doro kaje jeli chetwen biro hoja bilai de eka. Biyama bong shedo. Chodang wen toa jare belu chodang wen lalu miro achodo biyamari ka toa dapadi menyam punyando sayo toa jare achodo biyamari ka tagaragami menyam punyando sayo toa jare achodo biyamari jaro anagami menyam punyando sayo toa jare achodo biyamari karo aradame aradapo ati sayo toa jare pare diro di desa leba ha loga ma iye meji bula iye ji pare. Dodo dini dandra roma di desa leba ne bade biro shoutwe muriga dero miala pare dido di bindo lia douda ma payasienga di bawa didi wiba didi gore didi emyom yogo baisa nanyi edwa wiba dra jeze nego selebi hota pare hota romure jeze ngaro simbiaro alo jabu jile jabu me papu jile papu me nada lekana douda ma lasire jeze endaime. Yo wirna dinya dinkara wunying gore kananga bago neisa la lo pia singa mire ihande ga neisa lo pire dagadi kananga bago dukha la lo miro ihande ga dukha lo pire neisa le mane dukha le mane di kananga ba yodia nandia diego ngabe ngahabe ngaye adabe lo shuten ba mala lo miro le mashuten ba jong ihande ga biambi liyau tare adi lo liyau tare bire achinga jaro ma pia singa. Tadama dia bikwi yang kinsi rupa di dana gada bisopana isa dawa bidawa olari gawa tuku mawa hina wa benidawa yang duri tandi gewa taban rupa nida mama nidoha madami namido ada di ewa meda yadabu dan tama binyaya dadaban sobiro wibadana suga gua tempire no ade yodia naga yodia bisopan yodia. Izada yodia, bhida yodia, olarika kore yoinjandane yodia, dukuma kore demwenunyane yodia, hina kore yoinjane yodia, banida kore momyade yodia, dura kore wekware yodia, danika kore nikade yodia, bonghaido sadamyo. Ayi sadamyo to yodia ko belau shiwa amle, dabba ruba yuk akunungo shiwa, kekaro bapya bapyo le. Alu jabu jare no poya dasuni. Bari bodre lumiro bamale madiu binyala bramala le madiu. Bora dasuni bora damani. Pia singaro di lo moho babu. Eri yo alu go neda mama ngahamho. Nedo ha madami ngamho. Nami do ada ngaya ada moholo shuba di lo tembire. Pasolu rale surane badalu roho nada sano wara douda antagram yagaro nida mama nido ha madami nami do ada di nisa douka nada mewa badadi sati pe puentare no anisa lo shuba douka lo shuba nada lo shuba surane nida mama nido ha madami nami do ada ngaha mau ngamau ngai ada mau lo shuba sura aduru be pite jong shintare solu ranga. Niyo niya niya pi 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 de tebo, tomo biya dan jia pi amiya da nyemba anisa kan diya de tebo di ko ji biro anisa lo shu, ari lo shu lai de achen kama anisa achen ko bai meng cha cha to to ndi ni de di nya ni pi bo ni de akama ngasura sha lo dwe de la ma dwe to mana nganga lo tong lo de jwa de mana zwe achen kama pi nai ma la ma pi nai mu da anisa lo shu jin di.
ngangalu thongjo dejo ni de idoha madami ngapsi de lu ngangalu thongjo dejo ni de mana zwe ko phyo khwe nai ne so a shi de taka niyona dhamma di yonya ni ko lan chi lai de ka phyi chin pyan chin dan che phyi a mya ma pya a nyin ma a nit se khan ni ya de di lu phyi chin pyan chin dan che phyi a mya ran အငင်းပန်းအနှိမ့်စက်ခံနေရတဲ့ယုတ်တရားတို့ရဲ့တဘာဝမှန်ကိုထွတ်ထွင်းသိလိုက်တဲ့အခါငါဟာလို့ဆွဲလန်းနေတဲ့အစွဲသည်ပြိုကွဲမသွားဘူးလားငါဟာရှာလို့မရတော့ဘူးသူကဖြစ်ပြီးတဲ့ချက်ချင်းပြတ်တယ်ငါဟာဘာပဲလို့ဆွဲလန်းပြီးယူနိုင်လောက်အောင်အချိန်ရှိသလားမရှိတော့ဘူးတကယ်ဒီယုတ်နံနေတဲ့ကိုလှမ်းကြည့်လိုက်တဲ့အခါမှာ မပြည့်စည်ပဲအကြိတ်အခိုင်မာနှစ်တရာအဖြစ်ဒီနေတဲ့အတ္တဆိုတာရှာကြည့်တော့ရှာလို့မတွေ့တော့ဘူးဒါကြောင့်ဒီနေရာမှာအနတ္တညာအမြင်ကပေါ်လာတယ်ဒီလိုအနိစ္စလို့ရှုတဲ့ဒုက္ခလို့ရှုတဲ့အနတ္တလို့ရှုရင်းနဲ့နေတ္တမမနေသောဟမတ္တမေနမေသောအတ္တငါငါဟာမဟုတ်ငါမဟုတ်ငါရဲ့အတ္တမဟုတ်လို့ရှုခြင်းဒီအဓိပ္ပာယ်အတူတူပဲဖြစ်ပါတယ်မှတ်ခြင်းတယ်လို့ပေါ်ရာရေကိုယုတ် ပညာပရမဘခွဲပဲမှတ်နေတာမျိုးကိုဝိပဿနာလို့မြတ်စွာဘုရားကမဟောပါဘူးเนาะဒါကြောင့်တပည့်တို့ဖျားဟောကိုယုံကြည်မြတ်နိုးတယ်ဆိုရင်နိဗ္ဗာန်ကိုသွားကျင်ကြတယ်ဆိုရင်ဖျားဟောအတိုင်းတကယ်လက်တွေ့ကျင့်ကြံကြုတ်ကိုပွားများအထုတ်ပါမှမိမိတို့လိုလားတောင်းတနေတဲ့နိဗ္ဗာန်ကိုရနိုင်မယ်ဆိုတာကိုတော့သဘောပေါက်စေခြင်းကြပါတယ်เนาะအဲ့တော့ ရူပခန္ဓာဟောသလိုဝရဏခန္ဓာတိညခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာတွေကိုလည်းဘုရားရှင်ကပုံစံတူပဲဆက်လက်ပြီးဝိပဿနာရှုရညွှန်ကြားပြတော်မူပါတယ်အဲ့ဒီလိုညွှန်ကြားပြတော်မူတဲ့အဲ့အတွက်ဒီဒေသနာတော်ဤကိုပိန်တော်လျက်တုတ်တန်ဒေသနာတော်ဤကိုပြီးဆုံးသွားတဲ့အချိန်ခါမှာငါရသောယဟန်နေရအရတ္တဖို့အလုံးတည်သွားကြတယ်ဒီလိုဆုံးဆုံးမှဘာမှအရတ္တဖို့ကိုဒီမယ်ဆိုတာကိုလည်းဘုရားရှင်က
ဒီနေ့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 ဒ
Tapi dulu nidana weka tanyuk bali do kadapa tanyuk malasi de tadama badi rupaka taudan sore taudan deku sifare eri taudan go tapi do selebi do yoja biau selebi hoba me no tadama badi rupaka taudan pipo labung garo dechima asima kadapa guru miyaji ga မြတ်စွာဘုရားထံသို့အချင်းကတဲ့ချင်းကပြီးတော့မြတ်စွာဘုရားကိုယောသေးစွာသူကလျှောက်ထားတယ်လျှောက်ထားပြီးတဲ့အချင်းခါကျတော့ယုဟန်ယောသေးစွာရှေခုဝုချတယ်ယောသေးစွာရှေခုဝုချပြီးတဲ့အချင်းခါကျတော့မှသူကမြတ်စွာဘုရားကိုလျှောက်ထားတယ်ခောနုခောပန္တိဟိတုကောပြေစီယောယေနပုပ္ပေအပ္ပဒရာနိစေဝံတိခပရာနိဟေတုဘုဒ္ဓရာဇဘိက္ခုအညာယသန္တဟိန္တု ကောဘာနာပန္တိဟိတုကောပြေစီယောယင်းနေတရဟိဘုဒ္ဓရာနိစေဝသိခပရာနိအပ္ပဒရာဇဘိက္ခုအညာယသန္တဟန္တိဝန်းနေဘုရားလေးပါပဲနော်ပန္တိဘုဒ္ဓိုနေဝထိုလင်တောက်ပတော်မူပါပေသောမြတ်စွာဘုရားယေနအငင်းအကြောင်းတရားကြောင့်ပုဗ္ဗေဟောရှိယခင်အခါ၌ အပ္ပဒရာနိစေဝသိခပတ္တာနိအလွန်လွန်နေပါ့လှကုန်သောသိခဗုဒ္ဓသည်လိအေသုံးဖြစ်ပေါ်ခဲ့ကြပါလေကုန်မည်ဘဟုတရဇာဘိက္ခုမြာအလွန်အလွန်များပြားလှကုန်သောယဟန်တော်တို့သည်လိအညာယအရတ္တဖို၌တန်တဟိန္တုတိရှိခဲ့ကြပါကုန်မည်အေတံဤကဲ့သို့ဖြစ်ခြင်းသည်ကဂောဟေဂောနုခောအဘေဂောနု ဣဒံဤကဲ့သို့ဖြစ်ခြင်းဟိတုတယဖြစ်ပေါ်စေတတ်သောအကြောင်းတရားသည်ကဂောနုခောအဘေဘာနိမြေဆွေယောအမိထုပ်ပန်းနေတဲ့အကြောင်းတရားသည်ကဂောနုခောအဘေဘာနိမြတ်စွာဘုရားဟိုရှင့်ယခင်အခါတုန်းကရှင့်ယခင်အခါတုန်းကဆိုတာကတော့
Padama bodhi lo kho so at de myat swa phaya shin ye 120 atwin ko yin nyun tha par de no 120 atwin ma pinyan daw mu ya de thikha buddhi le alon alon ne ba lat par de myat swa phaya ton thon le arahat pho tu sat yauk twa daw mu ja de yahan daw do ye ayit twet ha le alon alon mya pya daw mu lat par de thu ke tu thikha buddhi ne ba ya chin Arada po to sayok dwa do mu de yahan do do ye ye dwe mya ya chin ko ta ye phit bo si tat de hetu a chang dia ka ba ba le api thop ban ni de a chang dia ka ba ba le di mi kun ka de che no de khu tu ka set bi lyaung tha de Kobana bandi hindu kobi siyo yene dera hi budra ni sewa de kabra ni abadra sabi ko inyaya nanda handi Bandi bongdo ni wontun ni dau baro muma be do mia so pia yina aje aje on dia jo ede i yoku ka nai budra ni sewa de kabada ni alo alo mia pia la kongdo de kabodo di li Hondi phi bo yue ni cha ba le go i abadra sa bi go alo alo ne ba do yahan do do di li inyaya arada po nai tanda handi di si ni cha ba go i E de de na de ye e ye na a jen jong dia jong. E de na hi yo ku ka na bu dra ni se wa. De ka bra ni a lo lo mia bia di da le pi kong to de ka bu do di li hon di pi bo yue ni ja ba le go yi. A ba dra sa bi ku a lo lo ne ba do ya do do di li e nya ya a ra da po ne ta da han di di si yue ni ja ba go yi. Idan ike do pi bo ya jin di pi bo ya jin di idan i idan hidu ike do pi bo zida do daya pi bo zida do ajaun dia di ka gonu ko abe bani bisio abi tau bani de ajaun dia di ka gonu ko abe bani yeku aka sura garo di biro wane saye nau bai nasai ngah ne ba nasai ngah wa adwe nau Eri eching kama binyan do mugare dika budi le lo lo mia biare. Arada budo sayau dwa do muja de yahan do do ye aye do hale lo lo ne bala bare. Tuga do pia jingo da ye pia bozi da de hidu ajaun dia ga baba le. Abi toba ni de bisia ajaun dia di ga baba le. So biro mia so pia go dem bia sayau tare. Eri kama pia singa ba mesile e won sidan kantaba hodi tadi tuhaya mani tu tadame andra daya mani budrani sewa tika badani hundi abadra sa biku inyaya tanda handi kantaba cita kantaba edan idbo dia diga e won isoladan di adai hodi pibo yue nebe i cita kantaba Yeku lu piya jin sura tu bodi agara gu nga piya hoja me adan pi ni re bari le tadi du tada wadu nai tadi du tada wadu i tra di la du da sa ka bi nya di a do di haya ma ni tu so yo piya si ka kong di si do tada mi tu ro kong di a di andra daya ma ni kwe piya ka di si do Budra ni sewa dekha bada ni alo alo mya bya la kong to dekha budho di li hundi tin sya phi bho yi la ja bhe go yi. Abhadra sa bhe ku alo alo ne ba do ya do di li inya ya arada po nai tanda handi di siwe la ja bhe go yi. Tanda wa lo kho so ada adu tu bhi yihan do di bo no. Yihan do ru ye. Manda ma di si ni de tra di la tu da sa ga bi nya su de tu ro ga o sa de ga so yo twa ja bi tra di ya di ga le a pyo de ku jin di la di ga le a pyo de tu da bya shin ho ja ma do mu de ti ya do di ko tin di jin di a ti na myo phin ti de bo hu tu da ga le a pyo de yong di ya nan di ya di ko tin di ni ne prathama ti on tin ya Then be the ancient karma, the Yodia, Nandia, the go, Jin, the Anipit, the girl led with the on Chia. Yodia, Nandia, the last of Magadibu, to Yodia, Nandia, the go, people, Zida, the Ajondia, the go, let hold them, Mazwa, the on led with Chia. Adilo, Jin, a karma, Jonjo, send them, who brings out the move, but the body, the go, but Senator, to be the on Chia, pardon.
Dago tuda lo koso ade duroko usa sobi tamat tare. Saga bega sunje mudi hari gale abiore. Binya wibadra binya di yona dama ajau dia ni dekwa do yona dama dekara dia ruya nisa cia. Doka cia nada cia dego totwen ti ni de nyam binya dego wibadra binya lo kofare. Pongna do duroko usa bana kusi le ngagu. Nada nila tuda saga binya tandawa do tandama di sini de lidra dila tuda saga binya sore droga usa diga soyo laja bi abyo laja bi metho bane u li ho asin phya tbi do le metho chin ma bu da bi me ho da ma ai da bi me sura ga tara dia di tait bi to de ni da la yo twa da la a ra be tara dia di ga soyo la bi Dicho pukuri kujin tila, tapi do ayek lu kanji de, jom lu ni de, tapi do senza pame, oh tadra dia di ga yone mene bula, yone kujin tila di ga le, yasi laja mi kema ayek tau de pukuri mui sewa laiza de pukuri alom nyap jah lare, am yoda de le ayek tau jare, am yoda mi de le di de jam bue ma ayek tau jare, penero tila di ga do de lare lu jolu yam la. Miyabu amyoda amyodwe dede nila sura imhodebu yahandi kala yahandu saya wini jiwa deka bodego deka lede bibi songsong jimbo ya adwa tradia dila yone lare kujin dila dika lede bibi biasi laja re daga dilo tradila duda zaga binya duda ga wachi layo pia ho nire yodia pia dadi rada waga re madi naimu Piyaho nire nandiya riga miyasi deme liyar biya adwe ma jengre de dima ka pi bi biya nira belo shu mula so bi bai cha biya ne. Dacho bukuri jaro pa biyo le. Abir ma ma la re di yodiya nandiya riya sura ho da wari nda na biya ma piya shenga na biya ma ri adwe hora ludari adwe hora ma ho ba buso di lo bai cha biya ne. Bai cha lai do duro biyo re saka adeng biyo yendo. Nabi mari thoduin tiada doga desa ne ludari thoduin tiada doga desa di madu busre di besi menewula si ni de. Piasin karo tunyi de ajang hotapar. Nabad de dogdam sede damasaga bodana dogdam go simpiaru paji ba tuli me. Thodu dama be piasin ka tangki di na bisu barne kanda doga sobi hoja tade ajang dwi dole biobi pide. Di duga desa dia awen ba phit de desa le ba ko dhamma sakka bodhana dauddan ni kon pi song ne aka asin kun ni nya ji tho twin ti dala ma ti bu la so ro bhaya sin ko ro dain ka won khan tha de saka le tho dauddan ma ba ba de tho ti dala ro ni kon pi song ne aka asin kun ni nya ji dhaba dauddan ti twa do mimi le tin chin ne gaba de thain mak ka phit chin ka de parami ri ha di uddi che phit darawa ri ko buddho bodhi ya Nga goreng desa leba dodoen ti bire eka tadawari gole desa leba dodoen ti siya mesure momnya to udi jepe barmiri go pi jengero di barmiri tode yau lalu tama tamau da piasi epi to yau sire eka konzong to adana piulai to mimi geto desa leya diam yago dodoen ti miede durogon to ubola ram yeno belo pi to ale wadare wadalon to piasi eka belo uran jule. Inyadi wada bo kuninyo, inyadi wada bo kuninyo, kuninya jiro, desa leba todwen dile bibo sobiro dilo uran chubare. Asien kuninya dabare ta desa leba todwen dila suro moho babo, tobo ema biamaga kere shise, biamaga sese kere chodang wento bare, toda bari menya punya saide. Nadi garo adin chene jibiro jodang wendo jare. Airo eri jodang wene bwema nabia mare todwen tire desa leba ne esen koni nyaji todwen tire desa leba dudla medubula me belu pie jame. Turu biore zaga dan soni no medudelu pie ne. Paya jenga di abi dima di dina rogo dawri dan nabi ma nabia mare dwa da hora ludari dwa hora mo babuso aba oyen dan dana druga negam pecha blade. Paya lai do nabia mare dwa dwa ndire duga desa ne ludari dwa dwa ndire duga desa medu nyibu sore di pepche de. Turu niya dule medu babu. Pelu medu le
ဟောကိုင်းနေတာကယုတ်တရားသိနေတာကနန္တရားဒါသူတို့သိတဲ့ယုံနာကိုဖျားရှင်ဟောနေတဲ့ယုံနာကဒီပုံစံမျိုးမဟုတ်ပါဘူးယုတ်တော်မြည်ဒီမှာကလတ်ခေါ်တဲ့အမုံလေးတွေအနေနဲ့ဖြစ်တော့ဒီကလတ်အမုံလေးတွေမြင့်အောင်ရှုခဲ့တဲ့ပတ်သက်လို့လည်းဖျားရှင်ကတနေ့ကတပည့်တော်လျှောက်ထားခဲ့တဲ့အတိုင်းရှေးဥစွာတမာတိကိုထူထောင်ဖို့ရန်တိုက်တွန်းထားပါတယ်နော် အဲ့တော့တမာတိဒုရုံဘုရားတိုက်တွန်းပြီးတဲ့အခါတမာတိရှိတဲ့အခါမှာဒီတမာတိဒီဇာနသုတ္တဏိယဇန်တမပတ်၈ပါးလုံးလည်းဖြစ်နိုင်တယ်နိရောဓတမပတ်လည်းဖြစ်နိုင်တယ်ပရမဇန်ကိုအခြေခံပြီးတော့ဝိပဿနာကွင်းရင်လည်းအရတ္တဖို့တည်နိုင်တဲ့ဒုတိယဇန်တတိယဇန်အစသည်ဖြင့်ဇန်၈ပါးတစ်ပါးပါးကိုအခြေခံပြီးဝိပဿနာဘာဝနာကိုစဉ်းစားခဲ့ရင်လည်းအရတ္တဖို့တည်နိုင်တဲ့အကြောင်းဖျားရှင်ကဟောထားပါတယ
ဒီနေ့ကြောင့်ဟောတယ်ဆိုလိုတာကတော့အနာဂံအရိယာတရောကောင်းတွေကနိရောဓသမဘတ်ကိုဝင်စားလို့ရပါတယ်နိရောဓသမဘတ်မှာထပ်ပြီးတဲ့အချိန်ကမှယုံနာတဘသင်္ခါရတရားတွေကိုတစ်ဖက်အနိစ္စဒုက္ခအနတ္တရှုလိုက်ရင်အရတ္တဖို့ကိုဆက်ပြီးရောက်ချင်းလဲရောက်သွားနိုင်တဲ့သဘောရှိပါတယ်နော်ဒါကြောင့်နိရောဓသမဘတ်ကိုအချိန်ကပြီးဝိပဿနာကုက္ကရေလက်အရတ္တဖို့ကိုဒီနေ့အကြောင်းမြတ်စွာဘုရားကဟောကြားထားတော်မူ
Gu solo raga eri tamari gu le ma turo mu pe be lai di. Tamada ga tandra duen dia mu ho tandra ba dia pi de su be cha lai pi ane. Be cha lai de ka cha ro tamma tamari sure me ki ga le pi au kue tua pi ane. De ka desa liba gu to duen di de e bai ma do ga desa kore yo dia na dia de gu le pi ada ga pi ase na di ra tawa ga ri ma di ne ma bu suro e shim pi aru le shim sa ji bo. ဟိုတနေ့ကတပည့်တော်ဒီတပတ်ဝနတုတ်တံမှာဘုရားရှင်ဟောထားတဲ့အတိုင်းဘုရားရှင်ဟောကြားတော်မူတဲ့တရားဒေသနာတော်တွေကိုအကျဉ်းချုပ်လိုက်တော့သစ္စာ၄ပါးပဲရှိပါတယ်ဒီသစ္စာ၄ပါးတည်းအတွက်နှီးမြုံဆုံးဖြင့်ဘုရားရှင်ကတရားဒေသနာတော်တွေကိုဟောကြားပြီးတော့မူခဲ့ခြင်းဖြစ်တယ်ဒီသစ္စာ၄ပါးရဲ့မကုနံပါတ်၁သစ္စာဖြစ်တဲ့ဒုက္ခသစ္စာကိုတဝကတွေမသိနိုင်ဘူးဆိုတော့သစ္စာတစ်ပါးရော့မ
ဒုက္ခသစ္စာကအကျိုးတရားတမှုရိယသစ္စာကအကြောင်းတရားအကြောင်းတမှုရိယသစ္စာတရားထင်ရှားဖြစ်ခြင်းကြောင့်အကျိုးဒုက္ခသစ္စာတရားကဖြစ်ပေါ်လာရပါတယ်ဆိုရင်အကြောင်းတမှုရိယသစ္စာကအရင်ဖြစ်မလားအကျိုးဒုက္ခသစ္စာကအရင်ဖြစ်မလားဒါကလွယ်လွယ်လေးနဲ့လူတိုင်းဆင်ញင်လို့ရနိုင်တဲ့အကြောင်းပြချက်ပါနော် အကြောင်းသမုဒိယသစ္စာကအရင်ဖြစ်မလားအကျိုးဒုက္ခသစ္စာကအရင်ဖြစ်မလားဒါကလွယ်လွယ်လေးနဲ့လူတိုင်းဆင်ញင်လို့ရနိုင်တဲ့အကြောင်းပြချက်ပါနော် နန္တရာဘက်ကတိရိလူသားဖြစ်ခဲ့ရင်စိတ်စတိတိ34နဲ့4လုံးဖြစ်ပါတယ်အဘိဓမ္မာသင်္ဘူးတဲ့ပုဂ္ဂိုလ်အသိတဲ့လေးလာမှုတဲ့ပုဂ္ဂိုလ်ဆိုရင်ဒီ34လေးလုံးဟာဘာဆိုတာနားလည်ပါတယ်နော်အတိစိတ်ကတလုံးသဗ္ဗစိတ်တသာတရဏစတိတိခေါ်တဲ့စိတ်အလုံးနဲ့ဆက်ဆံနေတဲ့စတိတိကခုနှစ်လုံးပကိန်းစတိတိကခြောက်လုံးသောပနစိတ်အလုံးနဲ့ဆက်ဆံနေတဲ့သောပနသာတရဏစတိတိကစကုလုံးပြင်းနေစတိတိ
naga, wuri ne kanda dinya ga, dinya kanda jan sri di, dodo delonga, dengkare kanda, dize ga, wunya ne kanda, bonle do, nan kanda ga, leba, yogala amyosa dom yoga, rupa kanda, yog kanda ga, dava, bonle do, kanda ngava, adi kanda ngava di desa, di dinaro niya, ba desa lelo, miro, dukha desa, da di bo ma kondong sa pieta ga, dukha desa ga, kondong sa piepare. Ini dukkha desa di belu jang pide le suro, temuria desa jang pide lo piasinga le hore. Di lo soi di temuria desa di diba buah ma beluma masih nai nobu. Adega turong gede temuria desa jang ta di buah ma dukkha desa ga labi pia bare. Di lo di adega turong gede temuria desa sura bari le sura simsaro di lo di jemme.
ตะบี้တော့เนเนแทบแทบပြီးရှင်းပါမယ်ဘုရားရှင်ကတရားတော်ကိုဟောတော်မူတဲ့အခါတရားနာပရိသတ်တည်းရဲ့အလိုအစ္စာတရားဓက္ခံနဲ့သူတို့ရဲ့အိန္ဒြေအနုအနုယင်တွေကိုကြည့်ရှုပြီးတော့မှသူတို့နဲ့ထိုက်တန်တဲ့တရားကိုဟောတော်မူမြတ်ဓမ္မတာဖြစ်ပါတယ်အကျိုးကျော်သောတရားနာပရိသတ်တွေကတဏှာကိုသမှုရိယသစ္စာလို့ပြောလိုက်ရင်လွယ်လွယ်နဲ့သူတို့နားလည်သွားတယ် အဲ့ဒီလိုပုဂ္ဂိုလ်မျိုးတွေကိုတဏှာကိုသမှုရိယသစ္စာဆိုပြီးဖျားရှင်ကဟောပြတယ်။ဘာကြောင့်လဲ။သူတို့ကအတိတ်ကတကယ်လက်တွေ့သမှုရိယသစ္စာကိုလက်တွေ့ရှုထားခဲ့ပြီးတဲ့သူတို့ကောင်းနေဖြစ်တယ်။အထူးသဖြင့်ရှင်ရှင်ဘုရားရှင်တို့ရဲ့သာသနာတော်အတွင်းမှာသင်္ခါရုပ္ပကညံတို့ချက်ရောက်သည့်အထိဒုက္ခသစ္စာသမှုရိယသစ္စာခေါ်တဲ့ဒီသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရေ၃ဌ
Aduh, di bungkuriku tenaga tuh muri ada salo, halanya dulu lalu ini jodoh wujud rumah surah biasa nggak di rumure. Aduh, tenaga tuh muri ada salo bi halanya. Ubama demasa jadi naraobo, demasa kabur nado dharma. Bisa bagi ngau ku biasa nggak tenaga tuh muri ada salo apa nih be hujan rumurai pare. Hujan lah itu juga nahlere baca be. Nampak deh dawaga pilih, asyik kau ni nyaji kau jiba. Kebal deh ini cibi juga, bar mipi kiri, terus kau pilih. Radin news raga, biasa desu desu do, biasa ya. Dan ramah wa, aci zompo gogo radin news lo khobaran. Korma biasa ya, dan ramah ramah wa, aci zompo gogo pilih orang juga. Sudu bantwa bi ramah, bar mipi musir kau pilih jengkar. Aduh deh pilih. Lengan itu kebawah jadi teka, buat orang bapa itu muka dek, baru muda biasa surat sihbar. Baru muda biasa, dah nara dua macam juga. Di hari new buat juga, lojene adua. Baru muda biasa kalau yang ada orang bawa hari new buat juga berago juga aja biru. Dulu di luar hari new buat juga biasa dek, yang ada orang bawa susu itu biasa, dah nara macam biasa surat udik jepe. Padu mudra biaya amusi ni le, tangga ro tadi ingko tu ingko bempai biro sanjui le, tu ingka tangga tadi cangbi sumpolo yar eh so ino biro tu di demayu ni tu jili macam ni, no? Dah tu ye sen dah tangga tadi ingko tu ka konya dayan sumpi cius lojue biro, nausong ni madi si beri tangga ni luaran buzo biro di radinyo yadu buai tu yasi aduat tu ka cobaan kebar eh. Tujuh bana belau jalan sero, adi beri mudra biasa ya, dadra rawe ma, ne bau tadain jare, ne sendiri ne dua mesure luzam yom bobo, hone mula, dua wibad na bawa nari go, dengkaru beka nya ati duga buangnya kira, belau jaja buangnya dale, ne tadain, tadjan ya kli lau dem buangnya atau dam yom hodo la, mau bobo. Di to teradia jenih kan ture lu naik sini lu ya apa malah mian naik mu di to di bogo kan, ini lu buat mian aduk kira, ho adik sesi do biasa do ya, dah nara dua macam dia, dengan haru beka nyando caydi day on di doga desa muriya desa amici de dia dia kos ni reja wibad na bawa nak kematian siang ke bule barmi muzi sini lido. Ari lo bogo miogo tenaga tu muriya desa lo halanya lolo lini juga nale tuar. Di dajau biasa ni, ari lo bogo miojaro. Acingkong kambi segari miaji mabioro. Tenaga tu muriya desa apa nebe halai de. Hoi itu di mesurale biasa ni mieni de. Toto dejo bogo jaro senjana di biasa. Keh tenaga tu muriya desa lo mana jane loba. Doa moha azaz ini kili dari kagod muria desa mahudo bula suvi senjapan. Ani lupa gomio jaro. Tenane dekwa kili da alungo kili da sebalungo ledu muria desa suvi roda hobi piane. Kekami tenane kili da alunga muria desa suye. Tenan kili da ma deba junjani dere agudo dari kagod muria desa mahcido bula lo mesia pila piane. Ani lupa gori adu piane ka. Tenaga ini dah ni dekwa, cuencian ni deh deh agudo dia alung golai tu muriya desa subiru dah hobiro mubare. Teka,
တချို့တချို့ပုဂ္ဂိုလ်ကကောင်းပြီတဏှာကိလေသာအကုသိုလ်တရားတွေကတော့သမှုရိယသစ္စာမှန်တယ်တောတော့ကုသိုလ်ကံတွေကလည်းအကျိုးပေးတာရှိနေပါတယ်ဒီလိုအကျိုးပေးတာရှိနေတဲ့အတွက်ကုသိုလ်ကံထဲမှာအချက်ချာကြနေတဲ့အလောဘအဒေါသအမောဟဆိုတဲ့ကုသလမူလတရား၃ပါးဟာလည်းသမှုရိယသစ္စာမဖြစ်တော့ဘူးလားလို့မေးเสียရှိလားဖြစ်နေအဲ့ဒီလိုမေးเสียရှိလာတဲ့အတွက်ထိုပုဂ္ဂိုလ်များအတွက်ရည်ရွယ်ပြီးတော့ တဏှာကိလေသာအကုသိုလ်တရားအလုံးနဲ့တကွသံသရာကိုလည်းပတ်စေတတ်တဲ့အလောဘအဒေါသအမောဟခေါ်တဲ့ကုသလမူလတရား၃ပါးကိုလည်းသမှုရိယသစ္စာဆိုပြီးဘုရားကဟောပေးပါတယ်။ကဲဒီလိုဆိုရင်သံသရာကိုလည်းပတ်စေတတ်တဲ့အလောဘအဒေါသအမောဟကုသလမူလတရား၃ပါးမှကျဉ်းကျဉ်းနေသေးတဲ့ကုသိုလ်တရားတွေလည်းရှိပါတယ်။ဒီလိုဆိုရင်အဲ့ဒီကုသိုလ်တွေကသမှုရိယသစ္စာမဖြစ်တော့ဘူးလားလို့မေးเสียရှိလား။ရှိလာတဲ့အတွက်ဘု
ဒီနေ့ဒီနေ့ကုသိုလ်ကအကုသိုလ်ကမှန်သမျှကိုသမုဒိယဒေသဆိုပြီးတော့ဟောပြပါတယ်အဲ့ဒီလိုဟောလိုက်တဲ့ငါးနည်းထဲမှာပထမ၄နည်းကိုတော့သာဝတိတ္တနည်းခေါ်ပါတယ်ဒါစာပေနဲ့တော့ဟောရပါတယ်သာဝတိတ္တနည်းဆိုတာကအကျွဲ့အကြံနဲ့တကွသမုဒိယဒေသကိုဖျားရှင်ကဟောကြားတော်မူခြင်းဖြစ်တယ်နံပါတ်ကဟောကြားတော်မူနည်းကတော့အနာဝတိတ္တ အကျွဲ့အကြံမရှိသမုဒိယဒေသကိုကိုယ်စိုင်အောင်ထုတ်ပြပြီးဟောကြားတော်မူတဲ့နိစနစ်ဖြစ်ပါတယ်တို့တော့သန္ဓရာကိုလည်းပတ်စင်တတ်တဲ့ကုသိုလ်ကံအကုသိုလ်ကံမှန်သမျှကသမုဒိယဒေသဖြစ်တာကိုဘယ်ပုံဘယ်ပန်းဘယ်နည်းလမ်းအပြင်ရှုရမလဲဒီရှုွက်ကိုတတ်သည့်နားလည်းရဲ့အတွက်ရည်ပဲပြီးတော့ဘုရားရှင်ကအင်္ဂုတ္တတိကနိပါတိထာယရဏသုတ္တမှာ ကတမိသဗ္ဗေခဝေဒုက္ခသမုဒိယအရိယသစ္စာဝိဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဝိညာဏပစ္စယနမရူပနမရူပပစ္စယသလယရဏသလယရဏပစ္စယဖတ်သောဖတ်သပစ္စယဝေဒနာဝေဒနာပစ္စယတဏတဏပစ္စယဥပါဒနာဥပါဒနာပစ္စယဘောဘောပစ္စယဇာတိဇာတိပစ္စယသရမရဏဒုက္ခပရိဒေဝဒုက္ခဒေါမနသုဘာယတာတံဘောတိ ဧဝမိတ္တသာကိဝလသာဒုက္ခခန္ဓာသာသမုဒယောဟောတိဣဒံဝုစတိပိခဝေဒုက္ခသမုဒယအရိယသစ္စံဆိုပြီးဒီလိုဟောကြားထားတယ်။ကြောင်းကျွတ်ဆက်နွယ်မှုပရိစ္ဆသမုပ္ပါသဘောတရားကိုသမုဒယသစ္စံဆိုပြီးတော့ဒါဖြစ်စဉ်နော်။ကြောင်းကျွတ်ဆက်နွယ်မှုပရိစ္ဆသမုပ္ပါသဘောတရားကိုရဖြစ်စဉ်ကိုသမုဒယသစ္စံဆိုပြီးဟောထားတယ်။ဒီတော့ဒီပရိစ္ဆသမုပ္ပါသဘောတရားကိုပရိသမီတာမက္ကပါဠိတော်ကြီးကိုကိုးက
Tamoha winyodini atagram male popya tabare widodi mega atagram male popya tabare. Asin nuroda matemya gaduya abidimada denga amishida dinyo jali male dikadali gotidun bi popya tabare. Dikadali ga shenge tamaningeri dinyo dinbuye alung yajare katali pibare. Adidi hedo bensa idani pala bensa ga. Idani hedo bensa adi pala bensa gan sura kata lipit no suluraga adi buaga biuzu biodong gare wija dana uba dan de kara gan sura ajaun tumuria desa dia ngamnyu jo di bua ma wenye na yau tada na pata wure na kore ajo kana ngaba doka desa dia riga lapiar di bua ma de kata mambi turong laide wija dana uba dan de kara gan sura ajaun tumuria desa dia ngaba jo. No anagama winye na yo dala na pata wuri na kore a joka na ngaba doka disa dia chile me eri lo a jau dia ni a jau dia roye shisengo tumuria disa sobiro piasenga honja tabar no a jode bia tumuria disa ga wija dana uba da dengkara gan sore a jau dia be dido wija sura ga bale. A windiya windedi windiya na windedi di awisa madi de madi dai dai di goro di de di din di dai dai jaro madi bu eri lo madi de madi dai dai go di bi ro di din di dai dai go madi mu tubo go awisa kho de so bi shin tha de era ga madi de madi dai dai go di de di din di dai dai madi bu so ra ba byo da le gu dia ho ni da blu le. Pause ya lo. Era malam malam. Pabila lo malam le suruh tu ga.
Izada beda yudi nani go sendiri jah sudah dia bogo. Daga matang go udah bisula ye. Kala mau niri gibe, no? Kala mau niri dakwa ye yo barama tapo. Di yudi agri go midwa bi yudi go ayu yupi bo nire nandia. Di yudi nandia diga pi bibi nire nisa dia. Pi cing pi cing pi nisa kani hari doka dia. Membiasi be jekai kai mani dara abia di nire ada mau dia nada dia ribe. Jadi, anissa dia asuh bongsuraga, pilihan yang cacing piade. Daga pausia roba belu, biobja, nainla, oh, acing jaja, ti niramyo sidla, masih, masih babeli ya. Daga pausia roba belu, di gaya di malam malam, mana dia? Adi adi mamu tu pogo, wisalu kore. Alanu be, demunya di saja, duga di sampi pogo, madibu. Nirona desa mega desa pidari gole madibo desa liba go madibe biomian lambido tabe demi be yauja be mima be bogo ta dua be sa depe tiga ye di malam malam manire di mamu oiza go ache di bido palo dale kundo di yauja bo mima bo sa di go dua da dame de dana pipolare. ဒကြိမ်တကတွေ့တာတက်မဲ့တဏှာမျိုးကိုတော့တဏှာလို့ခေါ်ပြီးတော့ကျင်းဖာမြတ်စွာထက်ခါတက်ခါတွေ့တာတက်မဲ့နေတဲ့သဘောကိုတော့ဥပါဒံဆိုပြီးတော့ဒီနေရာမှာသုံးပါတယ်ဒါကသရဝတိမအများဆုံးဖြစ်တဲ့ဥပါဒံကိုရည်ညွှန်းပြီးပြောဆိုခြင်းဖြစ်ပါတယ်အဲဒီတော့ဒီအဝိဇ္ဇာတဏှာဥပါဒံသုံးခုကိုအခြေတည်ပြီးတော့ဘာတွေလောက်ကြလဲယောက်ျားဘဝရရှိဖို့ယမိမဘဝရရှိဖို့ယလူဘဝနတ်ဘဝရရှိဖို့
ဒီမှာကြည့်ကြည့်ပေါ့နော်တခြင်းကသူကယသိသူတော်ကောင်းဘုရားနဲ့ဘာလုပ်ခဲ့လဲဇံအဘိညာဉ်ကိုရအောင်စူးစမ်းအထောက်ခဲ့ပြီးတော့စတုဒ္ဒဇံကိုအမြတ်စားပွားခဲ့တယ်ပွားလိုက်တဲ့အတွက်စတုဒ္ဒဇံဗြဟ္မာဘုံကိုရောက်ရှိမယ်ဆိုတဲ့မျောမှန်းချက်လည်းသူမှာရှိခဲ့တယ်ရှိခဲ့တဲ့အတွက်ကြောင့်စတုဒ္ဒဇံဗြဟ္မာဘုံတက်ကဝေဟဘုံဝေဟဘုံဗြဟ္မာဘုရားကိုလှမ်းပြီးတွေ့တာတတ်
ဘုရားဘုရားကိုလှမ်းပြီးတွေ့တာတဲ့တနာမြမဘုရားကိုလှမ်းပြီးစိတ်ကဆွဲနေတဲ့ဥပါဒံဒီဝိဇ္ဇာတနာဥပါဒံသုံးခုခြံရံပြီးတော့သရုဒ္ဓဇံကဲ့သို့သောကုသိုလ်တင်္ခါရကံဒီကိုပြုစုပြုထောင်ခဲ့တယ်တောတော်ဒီတင်္ခါရကံဒီလေးအနိစ္စတရားဖြစ်တော့ဖြစ်ပြီးတာနဲ့ပြတ်သွားတယ်ဒါပေမဲ့တခြင်းသူမျောလင့်နေတဲ့ဝေယဘုရားဘုရားဆိုတဲ့ခန္ဓာ၅ပါးကိုဖြစ်စေနိုင်တဲ့စွန့်ရင်တတ
dana ubada dengkara kan di jauh dia ngabadi desa dia dengar ni ya badesa le temuria desa. Eri temuria desa jauh wiyabu jemaah sura kanda ngabah yudia nandia di desa mepi pula pinjere. Eri buah gani shoja lagi biando deka. Tuba gina bima bima tuba gina bima apa ni lah apa ni dan dia sanggup amiasa tapi pola itu. Hari ma wujud na ubadah dengkara gangga dan dia sanggup kudo dengkara gangsi tuar. Deka hari gani sejauh lagi tu deka dunia sang bima abadra bima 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 apa ni lah apa ni tu ya dengkara gangga dunia sang kudu dengkara kan pihatware. Hari ini di sini saya jalan itu permasalahan bawa permasalahan ko amiasa bawa kere adua mahabimaji lah pihde. Hari madu dengkara kan ga permasalahan kudu dengkara kan pihne bare. No, hari lo bawa dekune deku ma dengkara kan ini di dua la madu. Wajah dana ubah dan jenle dunia mula surut madu bahu. Oh, Brahma Sri Rajan Dunggara, wajah bobi ma bawa golam bi adi mara, dua darat tamat de. Dan dia zaman bayar tu bagi na bima bi golam bi dua darat tamat de. Sadi me, kuhaja kiri si luar. Di wajah dana ubah daniel, kuhaja jauh. Kudo dengkara ganiel, kuhaja jauh. Acupe ni de, karena ngapa hal itu ni musi de lah, masih aku. Pada zaman tu bawa golat bi surya sura, adi lo nalya ma pade. Sewanyi thong bidi yone da siap jo biara di yone long lau dala malong lau pabu to une to u awi zaje madubu tana je madubu dengkara ganye madubu
นมุนาลิตะกั่วตะบี้ดอแท้เปาะบ่แม่ยอกีเตวุตะบี้ดอกะดีปริสัตตะบุพพะสุกั่วเต็มไปไล่ดิเต็มไปไล่เนี่ยฉิงคามาตุกะภิกษุบามาภิกษุเปาะทองนี่เดอนาคตอั่วยินญุมีภิกษุเปาะทองนี่เดกุโตติงคาระกันนี่ก็อฉิคันปิ๊ดอุปาทานะอุปาทานก็นาแลอ๋อตะบี้ดอกะสุกั่วก็เต็มไปบาเดเมียดออัพเพนอยอกีจรคัมยะมะก็รอ เตียสิทธิ์เดอาจารย์ก็มาเสียรอชื่อมาอํานวยตึกพี่รอบอกมาเนเน่ชิดตัดจักบาเดอนาคตพอมาบาผิดชินตะเลลุไม่ตะบี้รอก็รอตึกไม่ผิดชินหมอบพะสุบี้รอโหลโลดีโลโลหละเน่ผังกาอเกยเวเมียเนซันเตียผิดกันบาลุไม่สุดะสีมาเกยชื่อไปแม่ลุปุ้มมุลินๆเสียรอก็เมไล่เห็นเนาะตั้วเลดาอตาแพ้ๆทั่วไปปุ้มมุลินๆตึกพี่ไม่เปล่าชินบ่ อันนี้ปုံซันโลเวตรุอนาคตมาอุฏิเจตတော့ชีกองชีบาเลยมั้ยดิรุตรุอัศเจียอ๋อตะบี้รอกะแกนัตตะบัวอภิภิสุตองจีบาต้มหมกนัตตมีบัวอภิภิสุตองจีบาต้มหมกจมาบัวอภิสุตองจีบาถ้าเต็มไปเลยอ่ะอะเกยจมาบัวก็สุตองจีเองเบซันโกนิชัยตะเลถ้าก็ตรุก็ไม่บาเดตรุก็สรุฏะซันโกโปนิชัยเดซวยสรุฏะซันโกอเมสัพพอละ ไอ้หลบบ่มีได้อาการมาดิสรุฏฐะฌานยะซ้อนอาจารย์สรุฏฐะฌานเป็นมาบัวก็สุตองจีบาสุบีดิโลตื่นไปไล่บาเดอะนี่มาอวิชชาตนะอุปาทานตังคาระกังโกอาชาภวยไข่ไล่ดอภิกษุบัมมาลัดตโลอาชาภวยะได้อวิชชาตนะอุปาทานตังคาระภิกันภิชิ้นจ่อตุตรอเลตบอปอกตัวเดภิกษุบัมมาอติเสสะถูรองนี่ได้อวิชชาตนะอุปาทานตังคาระกังโกตั้งจี้จีนตู้เยลุงงั้นกวินสนิทกะ อิติอิสสะดาวากายะกายานุปัตติวิหรติปริฏฐาวากายะกายานุปัตติวิหรติอิสสะตะปริฏฐาวากายะกายานุปัตติวิหรติถ้าตติปัฏฐานที่มาพระอาจารย์ฮ้อท่าได้ลงงั้นกวินอสินเลยเป็นนี่တော့ဒီปริสัตตมุปปาชุจินเนี่ยปกโกก็นัมปัตติอิสสะตะปริฏฐามารูปกายะนัมมกายะก็อวาวะสอจิ้งพันธ์ญาสอชุทาปี้ได้ปกโกဖြစ်อ่ะ အဲ့ဒီလိုရှုပ်ပြီးတဲ့အချိန်ခါကျတော့မှအစ္ဆဒဗိဒယုတ်ဒီနန္ဒီကိုထပ်ပြီးသိသိပြီးတဲ့အခါခေါဏကမိမိကသရုဒ္ဒဇံတမာတိကိုအခြေခံပြီးတော့တမာတိထူထောင်ပြီးတော့သရုဒ္ဒဇံပြမဘုရားကိုလှမ်းပြီးဆူတောင်းကြည့်တဲ့အခါမှာအဲ့ဒီဆူတောင်းနေတဲ့စိတ်အစဉ်လေးတစ်ဖက်ပြန်ပြီးတော့အတိဖက်တာဆိုပြီးအရှုခံရတယ်သရုဒ္ဒဇံကုသိုလ်သင်္ခါရကံကိုထူထောင်နေတဲ့အချိန်ခါမှာဖြစ်ပေါ်နေတ
Chuan jan ni de de kama tadi truda zanya kama tadi swa ini kuba miang lan aci kanya pare. Eri lo ci lai de aci kanya roma. Piama lo adi ma ni de waisa. Piama wa go lan dua dan ni de dan nasi ga swa ni de uba dan go ten si lo ya. Toto. Tege le de shu ni de yogi ga do di niya ma nale pare. Di waisa de na uba dan di ado di loba de di. Manodwariga agudo manodwariga zawiti si esempe pikere sura duga lanciro mieni pare manodara wuzanga dejeng zo kone jeng miado ampe so pare so si jekana deku deku ma wizarana ubada uzo nire se sirte miado ampe launa se sira gule lanciro mieni re nangama dango sene jia shuda de bogoga di se sirte launa se go lanciro do mieni pare ari akanja roma da wizarana abuwa dango Sene deja divi da biso ban kama wone kile da wone kama woko di on di zin di jin pin pare. Daga hara dau dan di dana ro ni pin pare. Ni dana weka tan yo bali do ma la shi de hara dau dan di dana ni pin pare. Eni wiza dana ubana ozo ko di zin bire e kaja ma mimi turong ni de seruda zan tama di ko de pan pian biro di zin kaya de. Di zin lai de jin kama seruda zan tama di ka se sri de. ตรงเส้นเนี่ยตะลงสิบาเลยสรุปว่าสันตมาริซ้อสิทธิ์ขณะอไคมาไอ้တော့วิธีเส้นอัพเพียงကြည့်လိုက်လို့ရှင်ရေမနောတရဝဇံကဒေချင်းပရိက္ခာဥပ္ပဇာအနုလုံဂုရုပုဆိုပြီးဥပ္ပဇရသမารီဇောကလေးချင်းနောက်ဇံဇောတွေဇက်တက်ကြသွားတယ်အဲ့ဒီဇံဇောစိတ်တက်ခဏအတိုင်းမှာ 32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 
ສະຫຼຸດະຈັນພະມະບວະສູດະຄະນະງະບະຍົກນະດຽດີກໍພິສິນໄນແດສວ່ອິນຕັດດີກໍຍົກນະອະສິນມາຫມົກນະປີມາຈົກແຍຖ້າແດອັນນີ້ຕັດດີລີກໍມີອໍດະສິນແດບີຊາພຸຍຄັນຍະພາແດອັນນີ້ລະຊາພຸຍໄລແດອະຈິນຄາມະອະວິຊາດນະອຸປະດາຕິຄາລະກັນສໍແດອະຈານທະມຸດຍາດິດສາດຽງາມຍົກກໍສະນິດຈາຊາພຸຍລົດ້ວຊີບີສໍລະມະ ဒါပိစုပ္ပမလတ်တလို့ထူထောင်လိုက်တဲ့ဝိဇာဒနာဥပါဒာတိခါရကံကိုသိသိတတ်တဲ့ယောဂီပုဂ္ဂိုလ်ကအတိဖက်တန်ဆိုပြီးတော့ယုံနာနေကိုတစရစသိသိသွားလိုက်တဲ့အခါအမိဝန်းတဲ့ကရလယေကြီးအခက်ယုံနာနေကိုသိသိနိုင်တဲ့အဆင့်ရောက်ပြီ။ရောက်တဲ့အချိန်ကကျမတော့အဲ့ဒီလိုယောဂီကိုအတိဖက်တန်ဆိုပြီးအတိဘဝစွတ္တိအခက်ဖြစ်ပေါ်နေတဲ့ယုံနာစွတ္တိစိတ်မကြမီမရဏသဏ္ဍာန်သောအခက်ဖြစ်ပေါ
ဘုရားရှင်ကတန်ခိုက်တည်နာပြီးစုဘာရဏေခန္ဓာဒုက္ခဆိုပြီးဟောတယ်အဲ့ဒီဘုရင်မနောအကြည်ကိုလှမ်းပြီးသိသိလိုက်တဲ့အခါဒီဘုရင်မနောအကြည်တည်းမှာအကျိုးပေးတော့မယ်ကံရဲ့စွန့်ရည်တတ္တိယောက်ကံကမ္မနမေဂတိနမေဆိုတဲ့နမေ၃မျိုးတည်းကဓမ္မမျိုးကထင်ထင်မြတ်မြတ်ဖြစ်ပါတယ်အဲ့ဒီယောဂီတယောက်ထုံးကိုကြည့်လိုက်ရင်သူကအတိတ်ကိုလှမ်းပြီးဒါဆိုပြီးသိသိလိုက်တဲ့အခါ မန္တတခုအတွင်းမှာတဲ့ယဟန်တံဃာတော်တွေကိုပရိက္ခရာရှင်ပအလှူဒါနပြုနေတဲ့အာယုံသူဘုံမနောအကြည်မှာလာပြီးထင်နေတယ်ဒီတော့ဒီပရိက္ခရာရှင်ပအလှူဒါနေတဲ့အချိန်ခါမှာဘာစုတောင်းပါတလဲသူရဲ့ပထနာကိုလှမ်းပြီးတော့တခါထပ်ပြီးအယူခံရတယ်သူရဲ့စုတောင်းကံကတော့ ဒီမတ္တအတွင်ဒီအလှူဒါနာဘွဲ့ကျင့်ပါနေတဲ့အချိန်ခါမှာမလမကမအင်္ဒိရိသိက္ခာပြည့်စုံစွာဖြင့်ထိုင်နေတဲ့သီလရှင်တစ်ပါးကိုတိတ်ပြီးသူကြီးညိုသွားတယ်ကြီးညိုသွားတဲ့အခါကျတော့သူစိတ်ထက်ကဘယ်လိုဖြစ်လဲဒီလိုအင်္ဒိရိသိက္ခာနဲ့ပြည့်စုံနေတဲ့အမျိုးကောင်းသမီးဘုရားကိုလှမ်းပြီးတွေ့တာလိုက်တယ်ဒီတော့အင်္ဒိရိသိက္ခာနဲ့ပြည့်စုံနေတဲ့အမျိုးကောင်းသမီးလို့အတိမှနေတဲ့သဘောက
upadan tunggu ko ache diwe. Berikra siapa tanggaroro aludam puso jin soje kudo tingkara gani ko piusu piutong pare. Eri kudo tingkara dia diga seisede di tongze ne lilong sire menodwari ga sowi di sei esen piupare. Eri tongze lilong gale anisa dia be. Turo ko tingkara lo kora dumyolin dauda nide inde tingkane piuso nide miogo dumi bua soje kana ngaba yodia nadia diego. ဖြစ်ပေါ်လာအောင်ပြုတ်ပြင်းပြင်းနေတဲ့စွမ်းအားရှိလို့သူတို့ကိုသင်္ခါရလို့ခေါ်တာပါအဲ့ဒီသင်္ခါရတရားတွေကလည်းအနိစ္စတရားဖြစ်တယ်ဖြစ်ပြီးတာနဲ့ပြတ်သွားတယ်ပြတ်သွားတဲ့အချိန်ခါမှာနောက်တစ်ချိန်သူမျောလင့်တောင့်တနေတဲ့အိန္ဒြေသင်္ခါရနေပြည့်စုံနေတဲ့မြေကောင်သမီးဘဝလို့ခေါ်ဆိုအပ်တဲ့ခန္ဓာ၅ပါးယုတ်တရားနန္တရားတွေကိုဖြစ်စေနိုင်တဲ့စွမ်းအင်တတ်တွေကိုယုံနာအစင်မှာ
ကိုဖြစ်သွားလဲငါကိုဒါကသမှုရိယသစ္စာတရားတွေပဲเนาะအဲ့ဒီကမ္မတတ္တိလေးကြောင့်ဒီဘက်ဘုရားပရိသန္တိအခိုက်ကလယေကြီးအခါမှာတည်ရှိနေတဲ့ယုတ်ကလအမျိုးအစားသုံးမျိုးယုတ်အမျိုးအစားသုံးဆယ်ဖြစ်မဖြစ်ကိုဟိုဘက်ကကမ္မတတ္တိကြည့်လိုက်ဒီဘက်ဘုရားကကလယေကြီးအခါယုတ်တရားတွေကိုကြည့်လိုက်ဟိုဘက်ကြည့်လိုက်ဒီဘက်ကြည့်လိုက်အကြည့်ကန်းလိုက်တဲ့အခါဒီကမ္မတတ္တိ ထင်ရှားရှိခြင်းကြောင့်ဒီဘက်ကယုတ်တရားတွေဖြစ်တာကိုလှမ်းကြည့်တော့တွေ့နေတယ်ဒီသဘောတရားကိုကြည့်ပြီးတော့ဘုရားရှင်ကဣမတမိန်တတ္တိဣဒံဟောတိဣမတုပ္ပါဒဣဒံဥပိသတိဒီအကြောင်းတရားရှိခဲ့ရင်ဒီအကျိုးတရားဖြစ်ပေါ်လာတဲ့ဒီအကြောင်းတရားဖြစ်ခြင်းကြောင့်ဒီအကျိုးတရားကဖြစ်လာရတယ်လို့ဒီလိုဟောတာပါနော်အဲ့ဒီသဘောတရားကိုမြင်မှဒါကြောင့်ကျိုးဆင့်နှံမှုပရိစ္ဆာသမုပ္ပါဒ်ကိုဒါ
ကိုယ်ကတဏှာကိုသိရင်သမုဒိယသစ္စာကိုသိတာပဲဆိုပြီးလွယ်လွယ်လေးဟောသွားကြတယ်အဲ့ဒီတဏှာဒီဘယ်တော့ကတဏှာလဲဆိုတာတော့မဆန်းစစ်အထက်ကရံကဆန်းစစ်ပြထားတာက
Bisoban tanadi bisoban dukha disaya acang dia mahubhavur. Bisoban tanadi tomo bisoban kudokan agudokan di bisoban dukha disaya acang yin mangaya. Yaku dia nani de palau thale. Kudo riko bisu piutona dia nani sura dama dawana kudo dengkara dia riko bisu piutoni rabe. ဒီသင်္ခါရတရားတွေကလည်းနတ်ပြေကိုနတ်သားဖြစ်စေနိုင်တဲ့ဆွမ်းအာနတ်သမီးဖြစ်စေနိုင်တဲ့ဆွမ်းအာရှိပါတယ်ကဲခုတရားနာရင်လည်းပဲဒီကောင်းမှုတရားနာရတဲ့ကောင်းမှုကုသိုလ်ကံကြောင့်နတ်သားဖြစ်ပါစေလို့ဆုတောင်းကြည့်နတ်သမီးဖြစ်ပါစေလို့ဆုတောင်းကြည့်ဖြစ်သလားဟမ်ဖြစ်တာဖြစ်မဆွေးတော့ဘယ်လောက်ခံကြမလဲဟုတ်လားနတ်ဗံပြန်ပြီးတော့အိမ်မှာလူထွက်နေဖို့အကြောင်းရှိသေးလားမရှိတော့ပါ
ဒီကိုသူသွားတော့မှာပေါ့ဘာလို့မှလဲဖြစ်တာဖြစ်မယ်ဆိုရင်အကဲဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့လူကြောလူလာကြီးပေါ့လောကမှာဩရဲလူနားရဲလူသေးရဲလူရှိအောင်မလားမရှိနိုင်တော့ကောင်းမကုတို့ပြုပြီးအမြဲတမ်းပြိုနေအောင်ဆူတောင်းကြတော့မှာပေါ့မတရားအောင်မဝေးရအောင်ဆူတောင်းကြမှာပဲဒါကြောင့်ပိစုံပံကံကြောင့်ပိစုံပံပိစုံပံသမုဒိယသစ္စာကြောင့်ပိစုံပံဒုက္ခသစ္စာဖြစ်ဒီမဟုတ် အဓိကပြုစုပြုတော်ခဲ့တဲ့သမုဒိယသစ္စာကြောင့်ဒါလည်းဒီဘဝဒုက္ခသစ္စာကလာဖြစ်တာဒီဘဝထူထောင်နေတဲ့သမုဒိယသစ္စာတွေဒီနောက်အနာဂတ်ဒုက္ခသစ္စာရဲ့အကြောင်းရင်းသာဖြစ်တယ်နောက်အနာဂတ်ဒုက္ခသစ္စာရဲ့အကြောင်းရင်းဖြစ်ပါတယ်ဆိုရင်နောက်အနာဂတ်ဒုက္ခသစ္စာရဲ့အကြောင်းရင်းဖြစ်ပုံကိုမာမတိတိညာမြညာဖြင့်ကိုယ်တိုင်မျက်မှောက်ထွန်းဖို့သိကျင်တယ်ဆိုရင်နောက်အနာဂတ်ကိုလှမ
Adi debi bisya sewa bisya tamo bana damasa naga debi idrehi bi bisya sewa bisya tamo bana damasa sadefe tamo ha winodini etagraji ma pwenso tapare. Adi ji lai dole ajaun diane ajo dia besire. Beso ban ji lai dole ajaun diane ajo dia besire. Anaga ji lai dole ajaun diane ajo dia besire. Dilo di ong siwa meso bi pwen tapare. Dilo adai maslan ji lai dole adai male ajaun diane ajo dia di be sire lo di ji en nota adai de kugo tan suburo melo ula lo ade. Dhamma ho nauta brahma sobara dunia adai ga ajaun dia jau brahma adai ma ajo dia di lap sida. Brahma adai ga ajaun dia jau di biso brahma ajo dia di lap sida. Biso ba ajaun dia di jau no anaga ma ajo dia piama. Brahma anaga ga ajaun dia di jau dunia anaga ma ajo dia piama. Dilo sudah brahma. Adai ji lai dole ajaun dia ne ajo dia bersire. Biso ban ji lai dole ajaun dia ne ajo dia bersire. Anaga ji lai dole ajaun dia ne ajo dia bersire. Lo dilo adi nyam pipo lama pipare. Nauta pisi jina le de kusire. Ajo ajo de ma gri gari ga ba biole suro. Tudi ma do dango go ga biro. Dawa ga barmi nya ayama. Parami sura malubabu subira dilo bhyojar. Tapi ini, dudhi ma dhokdango goga bira tawaka parami nya ayama parami le lo ab bhaare. Namari dhrambo malubu subira chola dilo bhyojar. Namari dhrambo le lo ab bhaare. Dudhi ma dhokdama yahana madhimya jiri lasi bhaare. Tuhan nama demi aji dega mimido arada bogo ya jom piasi adempia bisaya utara didrengo dia kubu yang sura udi jepi tadra bondo wya bisya ambulare tu di ma berbaik buah ma biaulare tu di ma yahan dega thaulanya ane apa tuhan nama demi aji dego cengka biro duga megon deku mire sembiado arada bogo di resolusi sambu muka dia reya sija madla maya bulub jor. Abinya mewu re ya si ja badra sobi deku bi deku mere maya jom jambi api mere. Dilo soye di zamwi moga dia di le maya bu zambinya mewu le maya bu maya bahwele ne jembaru arada pogo ya re sura belo de bori le lo sebi mero ma. Binya wi moga ko maya au do tu di ma doha binya sekam bi kili da ma lum yau lare pogo re pi de sobi jembaru. Jembaru doga dei nam le. Nam le raga ajaunga duga dadra rone te yin hini maside babu. Pibola re zajaung le go bianji la ye.
Tuga parabai buat, parabai ayam takuma negara nyambinya tede parabai de upi pare. Piasinya tanda roga nilula lo tulen tauba lare aceng kama parabai de malalabaga neba biro. Piasinya tanda roma lalabariga de bomnya nire. Tiro du singorma tanda bibo nisni goro du dukoma pido melo parabai acengnya time biro. Ke peluga dawon yubiro doa adu komela sobi melai do nauson tudima ko yue chelai jare tudima barabai ko yue chelai jare kajaro tudima barabai ka dia koyan sore udi jepche dahadana bondo wenyo bisiyan biu wenyo piansen dan chenga bisiyau ta daumana piansen ga tuye adi za jauni ko lamyo bi di lai jare ka di boko garo. Naya dong ya dua arah itu di rumah barmi music konsin hidup dua orang pilih suram lambi minum mubare. Toto tuh cengkama teka bu dekuga sini bi pilih. Dalam apa yusa sih deh bukuri ya tambah sih ham piuburek gulur perabai piuburek bukuri ha. Di dalam arah dua itu wenyau bi sih ham piujine soye tedia beri wada kore beri usau di jen lela niya pare. Ayo, dedi abri wada nere kai maduro bajian lalu miro, panri bada adina dana, abya masriya kami itu bisa zara dura miriya, wigala bosra kore di deka bu coba ku maju mabok mabiau maja oh adi lela cian, lela wujud senjane lela cian lagi acing kama, yahan do doga ciana nede de suyeno yahan kangkwe piasenga bebane, todo di tudi ma brai bai ka. Naya dong ya adve ma yahan nabi me buku suro piasenga acehida imaswero bu, maswero ne taye si anana go menjalai jaga tu di ma prabai go yahan piu bilai sempia muati kamu binya tare mau bula babi lo sempia dwiro dulu kaya le dam siu nale nire, miaswero baja di lo kain sire sura go nale nire adve piasenga biambi me go meyo sura mesiva. Siham piu belai de. Siham piu bi majami adve mabe yahana mateji echo kabia sian tano modo cengka la biro. Miaso pia sianko mibiro arado po yare ajo tempia seyau tajare. Di dringo jalo konaga di yahana mateji di tan cengka bitu ka dua mejen pide. Melai do. Siham piaro di dia zawi moga dia abinya dia di lem yabu biore arado po goi le. Ya relo biro, biro nama le nampi ni le, sobi duga dembia le utara, den nala di pisi, mal nama le di pisi duga binya wimboda, binya segam negeri dama lumya lara bogori pibare sobi dilo mesi. Era go tau tau biro, deco deco, kemudian siari ga babio le, dama ta malu. Dawaga barmini barminya ayah mat damatah melabu damatah aduh bu melabu wibad nada ya aduh yang berpundi bayar nenek sobi dilubiore. Kuna engkau tu sana tau dah marok biasanya pak mesil eh. Padahal baham bekwe sana ubandi daya aduh anak yang wadami. Dudiam baham bekwe sana ubandi daya aduh anak yang wadami sadipe. Sana maba siapa dekuk gugu. Wibadana ya achi baraga zan abjit tamadi thirambi wibadana gugame soyele aradbo bangko semyan naim bare sobiro piyasenga atitya khota bare. Dhabine piyasenga madra kega madra piyasenga mandra kega mandra suragaro asyambyaro sinza wibayame abayini pshini bare no. Kudi dadama badi rupaka daudango dviro ho niraga di abayini diko dupo pao sejenglo horava. Tiro adegu lansure abai ma dibi doro barmi melobu zobi di chokale biocha biando di barmi lure melobu surago dadi nale zejenga yiwe jet de ku shire adwet led de chongjo dibi do adegu anezon tongbo lebo ngabo asati pi shukai mare barmi muse bebo gani asati pi turongge dile sura di nain de bo yau yendo dibi do miando apie yalai pare suluraga ro. Barmi muzi suraga, menyang punya ni bangko, iwe down da bi sudong bantwa biro biusu biotongkere, dana dila tamata sude serana muzi, wibatana muzi naku cepare. Hari serana dia wibat, serana dia ne, wiza dia,
wibadana miyose mesigaya mebu nipa miyabu suragara ho abada adhagadama adhigya puenta pare no adhigya rosa sandada tawaka barminya ayahma lo ade engaya nakugara adhigya ra gamukuto shije mebu nipa go lola daunda nide sandada ga bimbya jen တမက်တဖိုးလောက်တော့ရအောင်အထုပ်သွားပါလို့တပည့်တော်တို့ကတိုက်တွန်းလိုက်ရင်အရှင်ဘုရားတို့ကဘာလို့ပြောလဲ။သွားလေးဖြဲပြီးတော့တပည့်တော်ကြိုးစားဖို့မဲဆိုပြီးပြန်သွားတာပဲ။ဒါဆန္ဒပြင်းသလား။မပြင်းပါဘူး။အဲ့ဒီလိုဆန္ဒမျိုးမဟုတ်ဘူး။တကယ်တော့အယုတ်ကျွင်းစီအယုတ်ကျွင်းစီအသာအသွေးတွေအကုန်ခန်းချောက်ခြင်းခန်းချောက်သွားပါစေ။ရောက်ကြလို့ရဲဇွဲလုံးလဝရိယဖြစ်မရမချင်း ဒီတမက်တပုဂ္ဂိုလ်မရမချင်းငါထိုင်ရမှာဘယ်တော့မှမထတော့ဘူးဆိုတဲ့ဒီလိုဇွဲလုံးလဝရိယမျိုးကိုဘုရားရှင်ကချီးမွမ်းပါတယ်နှစ်ချိုက်ပါတယ်ပြောညာပြောညာနဲ့အာထုံနေတဲ့ဇွဲလုံးလဝရိယမျိုးကိုဘုရားရှင်ကမနှစ်ချိုက်ပါဘူးเนาะဒါကြောင့်စန္ဒဒက်ကအလွန်ပြင်းပြရမယ်ဒါရင်လားဆိုတော့မကတိဘူးအဓိကရကောင်းမှုကုသိုလ်ရှိရမယ် ဒီအဓိကရကမ္မကုသိုလ်နဲ့ပတ်သက်ပြီးလက်ရီကျော်ဘုရားကပါရမီဒီပနီဆာအုပ်ကျမ်းစာတစ်ခုရေးသားသွားခဲ့ပါတယ်အဲ့ဒီဒီပနီမှာဆရာတော်ကြီးကတော့ဝိဇ္ဇာစရဏသမ္ပါဏဂုဏ်တော်ရဲ့အဖွင့်ကိုကြည့်ပြီးတော့အဓိကရကမ္မကုသိုလ်ဆိုတာကဝိဇ္ဇာမျိုးစင်းနဲ့စရဏမျိုးစင်းကိုဆိုလိုကြောင်းရှင်းပြထားပါတယ်စရဏတရားက 10 ငါးပါးဝိဇ္ဇာကရှစ်ပါးရှိပါတယ်ဆိုလိုတာကအဲ့ဒီဂုဏ်တော်ရဲ့အဖွင့်မှာသာသနာ့ဘအယူဆရှိနေကြတဲ့ဒိဋ္ဌိတို့ဟာဝိဇ္ဇာမျိုးစိစရဏမျိုးစိချွတ်တဲ့ခဲ့တဲ့အတွက်ကြောင့်မဉ္ဇဏ်ဘုံညာနိဗ္ဗာန်ကိုမရရှိကြခြင်းဖြစ်တယ်ဘုရားရှင်ရဲ့တပည့်တော်ကတိကတော့ဝိဇ္ဇာမျိုးစိစရဏမျိုးစိ ဒီနှစ်ပြည့်စုံခဲ့တဲ့အတွက်ကြောင့်မဉ္ဇဏ်ဘုံညာနိဗ္ဗာန်ကိုရရှိကြခြင်းဖြစ်တယ်ဆိုပြီးဆုံးဖြတ်ထားပါတယ်ဒါဝိသုဏိမေအတ္တကရာနဲ့ဝိသုဏိမေမဟာဒီကဝိဇ္ဇာစရဏသမ္မာနဂုဏ်တော်အဖွင့်ကိုလှမ်းကြည့်ရင်အရှင်ဘုရားတို့တွေ့နိုင်ပါတယ်အဲ့တော့စရဏတရားကတော့ 10 နံပါတ်1သီလပါတိမောက္ခသံဝရသီလဥပဒကဥပဒိကမခေါ်တဲ့လူတရားကတရားကမတွေအတွက်ကတော့အောက်ထေဆုံး၅ပါးသီလစွမ်းနိုင်ရင်၈ပါးသီလစွမ်းနိုင်ရင်၈ပါးသီလယဟန်တော်များအတွက်ကတော့ပါတိမောက္ခသံဝရသီလဝိနည်းဒေသနာတော်မှာလာရှိတဲ့သိက္ခာပုဒ်တွေကိုရိုသေစွာအသက်ပြည့်ပြီးလိုက်နာပြုခြင်းရမှဖြစ်တယ်နံပါတ်2ကတော့ အိန္ဒြိယသမ္ပရာတိလခொနကတပြီးတော့လိတ်နဲ့မြေခွေးဥပမာဖြင့်ဟောထားခဲ့သလိုမိမိတို့ရဲ့ကိုယ်ပိုင်ဥစ္စာဖြစ်တဲ့လိတ်ခွေးနဲ့တူတဲ့ကမ္မထအာယုန်ထဲမှာမိမိတို့ရဲ့ဘာဝနာစိတ်ကိုအမြဲတမ်းသွတ်သွင်းထားရမယ်အဲ့ဒီသွတ်သွင်းထားခဲ့ရင်ဒါတရားကြီး၆ပေါ့အိန္ဒြိယ၆ပေါ့တရား၆ပေါ့မှကိလေသာတွေမဝင်နိုင်အောင်ဆုတ်ပိတ်နေခြင်းပဲဖြစ်ပါတယ်အဲ့ဒီအိန္ဒြိယသမ္
ဒီလိုမျိုးဖြစ်တဲ့အခါကျတော့ဘုရားရှင်ကတန်ခိုးတည်နာပြီးစုဘာရနဲ့ခန္ဓာဒုက္ခဆိုပြီးဟောဘယ်လိုမှမရှိနိုင်ဘူးဆိုပြီးသဗ္ဗေတံခါမြတ်မှာတိတိကျကျဖွင့်ထားပါတယ်။အာဇီဝဘာရီတုတ်တိတိလအတ္တမွေးဝမ်းကြောင့်စင်ကြရမယ်။လူလဲလူနဲ့ထိုက်တန်တဲ့အတ္တမွေးဝမ်းကြောင့်နေရှိတဲ့စင်စင်ကြကြကောင်းသောဂုံတော်ကြီးလက်လုံးချင်းဖြင့်အတ္တမွေးဝမ်းကြောင့်နေစင်ကြတဲ့လုံငန်းရဖြင
ဒီကဘုဒ္ဓေကိုမလွန်ကျူးပဲနဲ့မိမိတို့ကဆောင်စီရမယ်တပည့်တော်အဲ့ဒီထဲမှာနည်းနည်းအရေးကြီးတာလေးအရှင်ဘုရားတို့နည်းနည်းသာသနာတော်နည်းဆက်ဆံနေတော့တပည့်တော်ထပ်တော့နည်းနည်းပြောချင်ပါတယ်ယဟန်တန်ခါဒီဟာဆေကုခြင်းဘေဒီဟောခြင်းတတိပေးခြင်းပန်းပေးခြင်းစတဲ့ကုလဒုဒနာအနိဒနာအမှုတွေကိုဒကာရမတွေကိုမပြုကောင်းပါဘူးဒကာရမကြောင်းရောက်လာပြီ အာဒကာရမတွေထိုင်ဖို့ဖြာခင်းပေးရတဲ့ဘာလို့ရတဲ့ဒါမလို့ကောင်းဘူးသူတို့ကိုတည်တည်ပေးရတဲ့ကျွေးရတဲ့မိုးရတဲ့ဒါမလို့ကောင်းဘူး
Aido didi benjin bambi jin sade dilo lunga yadde segunjin beri honye sade lunga yadde go bulo yin bapje mle bulo cincang le apatte. Bosore biatnaga eri dagara mariga dilo segunjin beri honye didi benjin bambi jin sade lunga yadde go bulo leide adwa jinyo miano biro droga luran buzo genye. Terus lure tenga ma apu terus lure jau ma apu terus lure swa ma apu. Terus lure se ma apu. Mimi re ma adlalo sro mhobu mimi gane dese acha acha yahan tangare go dese lula yele alo ma apu suraga ari bisi donga ye akolo apatena. Apatena terus lilo jau yidi ku salo lura mi. Ai lo lura laide akama di jau mo ma. Nere yaham mae bai ham mae pipi akolo apatena. Ari apatena ne dega ye papile. Dabadi gada bikawe niri yang wawada mitri sana yoniwa abadalane digaye ngayedo le ngayede drisa namyo domyo myo do bongwa do yoshi me sude di dobo dia di tesha egan sinire daga darada divini diga dadia dua samena leya bawang jiloma diga siaroga di bali do lego tidu biro koga biro punso tabare. Aido, aido punso laide cengkama di bali do lega, tine biriga dombo, dengana sada dengana mura masya puji no madui wau, toto darada di bini di gasia do do ye letekaro di bali do leha bali do siene ma di sini pung yare, daja duga di bali do lego goga jin pite, dayo bali do ni dia go siene do mura sia do miaga. Truye dayo bali do ni dia de ni da ni da ma we ban tong da che kli ri pho pya tha ba de dayo athe ka da ye ye twet pya de ni sin ni a phin ye twet ji me so yin dayo bali do de khu de ma be pyaung song ni de taut dan paung di 400 jaw shi de lo di lo pho pya tha de di ni de bi do lo satta mu dayo bali do ni Tiho mu tayo bali do naku go shenji lege eka tiho mu tayo bali do ma tau dan bong chau se ngaku pone bare. Ta madu nyi bong lede piau song tua bong lede. Eri lo piau song tua de bali do seyene ma mnya di bali do le sini malalo di biro do pekaro dan dia sini bare. Tele tene bare. Babi jau le suro di ne tensa sini de sada mu beri wa bali do ma. Andra yiga dhamma, anandra yiga dhamma, sama boni banye andra go biuda de, nayo adugri meyo on dada de, tagandre, magandre, pide lo hotare abadi le si. Anandra yiga suragaro, sama boni bango ya on madada pu, deyin le nayo adugri meyo on madada pu lo hotare abadi le si bare. Aido andra yiga dhamma ananda yiga dhamma so bi dilo na myo na sa abadde ko khwaran cha lai de akha ma andra yiga dhamma so ra ga ba abadde le lo me yin tin saisa vidai kanda tatta bi abadde khanda so bi athakara ga shin tha de tin liye ne lun ju ni de abha khona pon long di takkhan de makkhan de phit par de so bi dilo shin tha de Diliya ne lonjure abadde suraga gunaga beri hore segure didi bire mambire bire bogwa belo udijene bile ngabiyo di beye oni yale melu miyolinje shila mishibula adi tekaga tepiyama masluure tekaso beba ma Tepo jore da senza jino nyo linja ga sila mishi wula shini pare di lu hamyo di ku piasi ga ambedan yon sha sesode no di ku ari ma nte kara ga puen tara ga lo ga wosa di ka pone panda di wosa di ka po so bi di ka po na ku shi pare lo ga wosa di ka po so ra ga piasi pinya do mu di pisi ma pinya di pisi Loga ma bingo dabawa adai abisi nire deka bo diego loga waza deka bo lo kobare no ubama du de dade du bisi madia jure du dam yari pesire payaga hodi pisi bingo dabawa adai loga ma abisi nire suraga payapune kama lunjule ngaye yome dri sam abai libung yome
ဖယံမပွင့်တဲ့အခါမှာလွန်ကျူးလဲဒီတိခါဘုဒ္ဓေကိုလွန်ကျူးလဲငရဲရောက်မဲ့အပဲလေးဘုံရောက်မှာပဲဒါတဘာဝအတိတ်အပြည့်ရှိနေတာသို့တော့ဖယံရှင်ပညာတော်မူလို့အဘတ်တဲ့ရတဲ့တိခါဘုဒ္ဓေကိုတော့ဗန္ဓတိဝဇ္ဇာတိခါဘုလို့ခေါ်ပါတယ်ခုလိုပေါ့တင်းတိပေးခြင်းပန်းပေးခြင်းဗေရင်ဟောခြင်းဆေကူခြင်းစတဲ့လုပ်ငန်းရတဲ့ပြုလုပ်တယ်ပြုလုပ်လိုက်တဲ့အခါမှာဒါကအဘတ်လက်တဲ့
ဒီနေ့ကျွန်တော်တို့ကဘုရားရှင်ကတန်ခိုးတည်နာပြီးစုံဘာရနေခန္ဓာဒုက္ခဆိုပြီးဟောဘူးသာသနာတော်မှာရှိနေတဲ့တရင်သုံးဘောငါဥလောကဒီပစ္စည်းကိုသွားသုံးခဲ့ရအကုန်လုံးအဖတ်တင်ကြတာအမတ္တကုသမှုမြန်တဲ့ကုသတဲ့ယောဂပဲဒါရင်လားဆိုတော့မကတိဘူးအရှင်ဘုရားတို့အာလုံးသိတယ်အတိုင်းပဲနော်ရဟန်းတော်များကိုရှင်ဝေအလှူမခံရဘူးဆိုပြီးဘုရားရှင်ပြညာတော်ဘူးတဲ့ဒိက္ခာပုတ်တွေလည်းရှိပါတယ်တခ
ဓမ္မဂရိကအကျော်အမောဖြစ်တဲ့အရှင်ဥပ္ပန္နန္ဒဆိုတာစီပါတယ်တာဂိဝေမင်းသားပဲတခါတူဥက္ကလည်းသူ့ကိုအလွန်ကြည်ညိုတဲ့အတွက်သူ့အိမ်မှာဆုံးဖြတ်အမြဲတမ်းပြိမ့်ပိတ်ထားတယ်သူ့အိမ်ကိုအမြဲတမ်းကြွပြီးသူကဆုံးခံရင်းဖြင့်သူ့အိမ်မှာဆုံးဖုံးတယ်ဒီနေ့မှာတော့အိမ်မှာအเจ้าမင်းကြီးညွတ်တဲ့သဘောတရားတွေကဖြစ်ပေါ်လာပါတယ်အเจ้าမင်းကြီးညွတ်တဲ့အတွက်တခါကလည်း အခက်အခဲရှိနေတော့ကြည်လဲကြည်ညိုနေတော့ဘယ်လိုလျှောက်ထားလဲအရှင်ဖျားဒီနေ့တော့တပည့်တော်မှာအเจ้าမင်းကြီးညွတ်တဲ့အချက်တွေကဖြစ်ပေါ်လာတဲ့အဲ့အတွက်ဆုံးကအသက်မရှိဖြစ်နေပါတယ်ဒီတော့အရှင်ဖျားတပည့်တော်ငွေလှူလိုက်မယ်အဲ့ဒီငွေကိုယူဆောင်ပြီးအရှင်ဖျားဆိုင်မှာသွားဖုံးမယ်ဆိုရင်ဖြစ်နေပါမလားဖြစ်နေတယ်ငွေလှူလိုက်တယ်ငွေလှူပြီးတော့အဲ့ဒီငွေနဲ့သူကဆုံးဆိုင်မှာသွားပြီးတ
Doha kamagong khanza nire buguri pide. Kamagong khanza nire buguri hale sungi go dayare. Yihani hale sungi go dayare. Dilo soin dune patule sobido kaya jare. Eri kaya mu ajong kambiro biasenga. Yihani go sungi lumakaya sobido dekapo binya pare. Pinya lady akajara, shungwe go lukanya papiatele, so ay shungwe go lukanya lunganko, poyro, dwiro rodi, wini dinaroga, nidagia, basi abad, denelo, dilo kovare, piasinga pinya tare, nidagia, basi sura, dvoga, nidagi suraga, sonye, wini gan, sheshire, eri wini gan pi, sombide akama, dinra janya di abaga, senchere, masomu dinra jare. Di apakah mesin cebau? Anjing yang netau netau net day net dan net kiri net cibi jani le di apakah mesin cebau? Mesin jere kajaro. Eri abad dalan ini buah god di dua gaya bapil le. Daba di kata bikwe niri yang wawarami drisana yoni wasure edai. Abad dalan net day ngaya net drisan namio demi bodoh pun buat yau. Tengah di abad dalan ini dia aduh ya zaman pun ni bangku beluma meyah naibu. Tak gandre, mak gandre, nak kulum cepat. Allah tu berguna kan? Segunya beri hujan, didi beri, bumi beri, asas jere, ajaun dia dia. Ludan le, bisi dia go, dosa gaya le, Allah tu ber, ay bisi masuk menjengka dihani apa dah jadi. Di jauh ni go semua me, sembih ma di dalam jaya di apa kat senjai me, eri jauh belu semua le. Tercinga boleh, ku kimi kadai bermadrin dong tua ramure. Kami kata ibu anda ini sura tinsa si barai wini majuan jenle mabiro mon ihando bayi majinsa jojar hamure seroji dibahsi barai di seroji godi biro ga cengga biro gulo gula juta ga nidra mu didi beje bam beje esasi dibsi longan ya dia go biro de edwa degaru mari ga jinjulo dega ihando dia go luaran buzoke de bisi de Nindagi thayde bisi suraga guna ga shwengu go lukhane shwengu lukhane bido goreng te de were nani were we bido goreng uzi bido jangsao ke erangu bhoito sabi negaro batama dhubai lo khopare no maadya nambadya dhubai miyosa eri lo guda dhutaka nidana amu khore didi bejin bambejin segu jin beri hojin sa jang diya de jang yasi de bisi gulo batama dhubai pin simantare
အဲ့တော့ရရှိတဲ့ပစ္စည်းเจ้าနေကန်းနေအဲ့ဒီเจ้าနေကန်းနေကိုစွန့်ရင်ဘယ်လိုစွန့်ရမလဲဆိုတာနဲ့ပတ်သက်ပြီးသူ့ကိုလျှောက်ထားတော့ဆိုတော့ရေးပါမရှိလဲသူ့အကြံပြောရင်တော့မိရှုပ်ပြစ်တာပဲကောင်းတယ်မဖြစ်လို့လဲဘယ်လိုမှစင်ကြအောင်ပြန်လုပ်လို့မရနိုင်ဘူးမရနိုင်တော့ဒီเจ้าကြီးရှိနေဒီเจ้าမတက်တဲ့ယဟန်တန်ယဟန်တန်အဖကတဲ့မှာ ဒီเจ้าမှာပြန်တော်မူသွားရင်ပြန်တော်မူတဲ့ယဟန်ကောင်းရသူကြီးဘယ်လို့မှမရောက်ဘူးတရားအထုတ်ဇာမက်ဖို့နိဗ္ဗာန်ဘယ်လို့မှမရဘူးဒါတော့သာသနာတော်အဲ့အတွက်အကျိုးများမလားမများဘူးမများတဲ့အဲ့အတွက်အဲ့ဒီလိုအကြောင်းမျိုးကိုသူအကြိုက်ကတော့မိရှုဖြစ်တာပဲအကောင်းတယ်ဆိုပြီးသူကဒီလိုအမိန့်ရှိပါတယ်အအောင်လို့မရနိုင်ဘူးဒါကြောင့်တပည့်တော်ဒါလေးပြောတာကအရှင်ဖျားတို့ဒီဝိနည်းတွေကိုနားလည်ထားဖို့လို
ဒီရှင်ငွေကိုအလုံးမခံရဘူးဆိုပြီးဘုရားရှင်ကပညာထားတော့ဝိဒါခာရဲ့အဖို့ဖြစ်တဲ့မင်းကတတိကြီးကတနေ့မြတ်စွာဘုရားထံချင်းကပြီးလျှောက်ထားတယ်မြတ်စွာဘုရားတပည့်တော်တို့ကြီးညိုလေးစားတဲ့ယဟန်တော်ကလည်းတပည့်တော်တို့ရဲ့အနိဗ္ဗာန်မှာမရှိဖြစ်နေတယ်ရဝေးမှာတည်ရှိနေပါတယ်ထိုယဟန်တော်ကိုတပည့်တော်တို့ကလည်းပစ္စည်းလေးပါလှူဒါန်းခြင်းနဲ့တောတော်တပည့်တော်တို့ကလည်းတွားရောက်ပြီးမလှူနိုင်
Di sungai mana pihon lada yang dulu ne asalnya bisi ko, luaran kami soye pihon kau biro muka sobi duga layak tar. Adik kami pihon ka, kami agar gaduh ya lewe ma sungai ko aneh biro di sungai mana pihon lada yang dulu ne asalnya bisi ko ro ngapia, luaran dosa boya aduk kau biro bare dodo. Shungwe goro be nibriye ne ma ngapya kumbiro mamu naimu ajen bogo a shungwe di a i to bogo a kama kondili a do i ajen bogo a kama kondili a i to bogo a shungwe di li a do i so biro pya shenga shungwe ne kama kongo dandu ta biro binya do mu bare mendega deka bolo ko bare aido. ရှင်ပြားတို့လည်းလောကနေထိုင်ကြတဲ့ပုဂ္ဂိုလ်တွေဖြစ်ချင်းကြောင့်နားလည်ပါတယ်ရှင်ငွေရှိရင်ဘာကမကုံလိုချင်လဲလိုချင်တဲ့ကမကုံမရနိုင်ဘူးလားရနိုင်ပါတယ်ဒါကြောင့်ဒီရှင်ငွေဟာဒီနေ့ရဟန်းတော်တွေအတွက်အမတန်ကြီးမားတဲ့အန္တရာယ်ကြီးဖြစ်ပါတယ်အဲ့ဒီအန္တရာယ်ကြီးကိုအန္တရာယ်မှန်တောင်မသိဘဲနဲ့ရင်ဝယ်ပိုက်ထွေးပြီးပြုစုလုံကျွေးနေကြတာဟာဝမ်းနေဖို့မကောင်းဘူးလားသင်ကော
ဒီလာဘိုင်းကတပည့်တော်လျှောက်ထားခြင်းဖြစ်ပါတယ်နောက်တစ်ခုတပည့်တော်ဆက်လျှောက်ထားရမှာကတော့ပိစယတန်တိတ္တဒီလာစရဏတရားစံဃာဘပြည့်အောင်တော့ပြောမှဖြစ်မယ်အချိန်ကတော့စီးတော့မယ်နော်ပိစယတန်တိတ္တဒီလာဆိုတာကတော့ဤဒီဇဝေအမေမေကိုမြူရဲမှန်းကြွလက်ပါရေစင်ပြီးပြောခြင်းငါမတော့မှဘူးစသည်ဖြင့်အခုပိစဝကနာဆင်ញင်ပြီးသုံးဆွဲဖို့ပြောတဲ့ဟောကြားထားတဲ့အတိုင်း ပြည်စည်းလေးပါးကိုသုံးဆွဲတဲ့အခါမှာပြစ္ဆဝကနာညံဆင်းခြင်းပြီးတော့သုံးဆွဲပါဒါကပြစ္ဆယတန်တိတ္တဒီလပြည့်စုံပြီနောက်တစ်ခုဘောဇနီမတ္တိညုဒ္ဓအစအာဟာရမှအတိုင်းရှိကိုသိရမယ်အလှူခြင်းကမြားများတော့လှူခြင်းနဲ့တို့တော့မိမိမှာလှူဘဝုဒ္ဓကနည်းနည်းပဲရှိတယ်ဆိုရင်အလှူပွဲရဲ့လှူဘဝုဒ္ဓရဲ့နေပါရာကိုကြည့်ပြီးတော့မိမိကနည်းနည်းပဲအလှူခံရပါတယ် အလှူခြင်းကပစ္စည်းတွေလှူဘဝုဒ္ဓတွေသူ့မှာအများကြီးရှိတာတော့မှန်တယ်ဒါပေမဲ့သူကနည်းနည်းပဲလှူခြင်းနေဆိုရင်လည်းနည်းနည်းလှူခြင်းနဲ့သူ့စေတနာရဲ့အတိုင်းအတာပမာဏကိုကြည့်ပြီးမိမိကနည်းနည်းပဲလှူခံရတယ်လှူဘဝုဒ္ဓပစ္စည်းတွေကလည်းများတယ်အလှူခြင်းကလည်းအများကြီးလှူခြင်းနေဆိုရင်တော့မိမိရဲ့အတိုင်းအတာပမာဏကိုကြည့်ပြီးတော့အလှူခံပါမိမိကဘလောက်စားရင်မျှတာမလဲ မိမိမျှတာရအောင်လို့ကလေးကိုတိုင်းတာပြီးတော့အလှူခံမှာပိုးရှံပြီးသုံးပြည့်တဲ့အလုပ်တွေကိုဖျက်ဆင်းလဲမနစ်ချိုက်ပါဘူးเนาะဒါကြောင့်ဆုံးခန်းတဲ့အခါမှာအတိုင်းတာပမာဏလေးကိုသိဖို့မလိုဘူးလားလိုအပ်တယ်ဒါကိုဘောဇနီမတ်တင်ညွတ်တာလို့ခေါ်ပါတယ်ဒီကျင့်ဝတ်ကလေးတွေဟာနိဗ္ဗာန်ကိုလိုလားနေတဲ့ပုဂ္ဂိုလ်တွေအတွက်ကျင့်ရမယ်စရဏကျင့်စဉ်ထဲမှာပါနေပါတယ်เนาะဇာဂရိယာနုယောဂန
siap.
ညံကြံနေတဲ့20လေးနာရီဇက်တက်တရားဘာဝနာကိုရရင်လဲရှုနေရမယ်ထရင်လဲရှုနေရမယ်အရင်လဲရှုနေရမယ်သွားရင်လဲရှုနေရမယ်စကားများများပြောနေတာကိုဘုရားရှင်မနှစ်ချိုက်ပါဘူးเนาะတိုးတော့ဒါကမှန်တဲ့အရာသာပြောတာပါအဲ့ဒီလိုကျင့်လို့မှမဖြစ်နေပါမရဘူးဆိုရင်တော့သမာဓိပတိပ္ပရာတဲ့6လကျင့်စဉ်ကိုကျင့်ပါဆိုပြီးဒီလိုတိုက်တွန်းထားတယ် 6ละကျင့်စဉ်ဆိုတာကတော့ပထမ2လမှာညသုံးရံတရားမဲ့အိပ်ဆက်ကြံနေတဲ့20နိုင်ပေါင်း20မှာဇက်တက်အထုပ်ပါ6လမှာမှတရားကမရဘူးဆိုရင်ဒုတိယ2လကြာရင်တော့4နိုင်မအိပ်တော့ပဲ2နိုင်ပဲအိပ်ပါကြံနေတဲ့နိုင်ပေါင်း22နိုင်ဇက်တက်ကျိုးစားအထုပ်ပါ အဲ့ဒါမှတရားကမရဘူးဆိုလို့ရှိရင်တတိယ2လကြာရင်တော့လုံးလုံးမအိပ်နဲ့တော့တဲ့20လေးနိုင်လုံးလုံးဇက်တိုက်တရားသာအထုတ်ပြီတော့တဲ့ဒါကဇာဂရိယနိယောကဓမြို့ဒါကိုသမာဓိပတိပ္ပရာခေါ်ပါတယ်ဒီ6လကျင့်စဉ်ကျင့်လို့မှမအောင်မြင်ခဲ့ဘူးဆိုရင်တော့နဝမာဓိပတိပ္ပရာ6လကျင့်စဉ်ကိုပြောင်းရတယ်ပထမ3လညသုံးရံတရားအိပ်ဆက်ပါ ကျန်တဲ့အချင်းအကုန်လုံးဇက်တက်တရားအထုတ်ပါဒုတိယ3လညသုံးရံမှာတနေ့2နာရီလောက်ပဲအိပ်ဆက်တော့ကျန်တာဇက်တက်တရားအထုတ်တတိယ3လလုံးဝမအိပ်နဲ့တော့ဇက်တက်20လေးနာရီတရားသာကျိုးစားအထုတ်တော့ဒါကိုဇာဂရိယနိယောကဖော်ခေါ်ပါတယ်နော်သစ္စတာဆိုတာကတော့ဇန်4ဘာနဲ့သရဂုံတရား9ပါးဖြစ်ပါတယ် ဒုရဂုံတရား9ပါးဆိုတာကတထာသီလဟဲ့တရာတတိဟိရိဩဒ္ဓပတထာတရားအကောင်းရမယ်တတိတွေအကောင်းရမယ်ဟိရိမကောင်းမှုအကုသိုလ်မှရှက်တတ်ရမယ်ဒုစိတ်တရားတွေမှရှက်တတ်ရမယ်ဩဒ္ဓပမကောင်းမှုအကုသိုလ်တရားဒုစိတ်တရားတွေမှကြောက်လန့်ထရရမယ်ဘုဟုသစ္စာ ယုတ်တရားနန္တရားတွေကိုသင်သည့်အနေအဖြင့်ကျင့်သည့်အနေအဖြင့်စနစ်တကျဟုတ်တိုင်းမှန်စွာတမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ကိုယ်တိုင်မြတ်မှထွန်းဖောက်သိရမယ်ထိုယုတ်နာဓမ္မသင်္ခါရတရားတွေရဲ့အကြောင်းကျိုးဆက်နေမှုပရိစ္ဆာသမုပ္ပါဒ်လို့ခေါ်ဆိုအပ်တဲ့အကြောင်းတရားတွေကိုလည်းတမ္မာဒိဋ္ဌိဉာဏ်ပညာဖြင့်ဟုတ်တိုင်းမှန်စွာကိုယ်တိုင်မြတ်မှထွန်းဖောက်သိမြင်ရမယ်ဒါကိုဘုဒ
ဖြစ်ပေါ်သေးတဲ့အကုသိုလ်တရားတွေကိုမဖြစ်အောင်ဖြစ်ပေါ်ပြီးတဲ့အကုသိုလ်တရားတွေကိုဘယ်နဲ့အောင်မဖြစ်ပေါ်သေးတဲ့ကုသိုလ်တရားတွေကိုအရဒမဲ့စိတ်တည်းအထိတိုင်းတဲ့အလွန်တိုးပေါ်အောင်ကြိုးစားအထောက်ချင်းဆိုတဲ့တမ္မပဒလုံးလဝရိယနဲ့ရှိရမယ်ပညာ ဝိပဿနာဉာဏ်ပညာနဲ့လည်းပြည့်စုံရမယ်။ပေါင်းလိုက်တော့ဒရဂုံတရားက9ပါး။ပထမဇန်ဒုတိယဇန်တတိယဇန်သရုတ်ဇန်ခေါ်တဲ့ဇန်တရားက4ပါး။ပေါင်းလိုက်တော့စရဏတရား15ပါး။အဲ့ဒီစရဏတရား15နဲ့ပြည့်စုံအောင်ကျင့်ရမယ်။ဒါကတဝကပါရမီဉာဏ်အရာမှာ။ဒီစရဏတရား15နဲ့မှာခုနကဝိပဿနာဉာဏ်လည်းပါနေပါတယ်။ ဟုတ်ကဲ့ဝိဇ္ဇာ7ပါးထဲမှာလဲဝိပဿနာဉာဏ်8ပါးတဲ့ဝိဇ္ဇာ7ပါးထဲမှာဇန္တာရီကတော့အဘိညာဉ်နဲ့အာသဝခေယဉာဏ်ကိုနှုတ်လိုက်ကြဝိပဿနာဉာဏ်ဖြစ်ပါတယ်အဓိကကတော့တာဝကပါရမီဉာဏ်အရာမှာဝိပဿနာဉာဏ်လို့ခေါ်ဆိုအပ်တဲ့ဝိဇ္ဇာမျိုးစီလည်းရှိရမယ်ဒီတော့ဝိပဿနာဉာဏ်ဒီစရဏတရားဝိဇ္ဇာတရားစရဏနဲ့ဝိဇ္ဇာနှစ်ဖက်ရာဖြစ်နေတယ်ဘာကြောင့်လ
ဝိပဿနာဘာဝနာကမ္မဋ္ဌာန်းကိုအပ္ပဒကုကျင့်ကြံကြုတ်ကိုဗောမြတ်အထုတ်နေတဲ့ရဟန်းတော်တစ်ပါးမိမိမျှော်မှန်းနေတဲ့မညာပုညာနိဗ္ဗာန်မရောက်မီပြုံးနေတဲ့ဘဝကအဆုံးသတ်ကွယ်လွန်သွားခဲ့ရင်မရဏသနာဇောရဲ့နေရာကိုဝိပဿနာဇောတွေကနေရာယူသွားပြီအဲ့ဒီအချိန်ခါမျိုးမတိုင်းမီလေးမှဂျူရောပုဂ္ဂိုလ်တွေကဘာဖြစ်တတ်လဲဆိုတော့
วิปัสสนาฤาก็ตะคันนี้ชุโลตึกก้าวนี่แหละก้าวนี่แก่ยตะคันเนี่ยมิมิชุนี่แหละวิปัสสนาญะอบอมาเปลี่ยนไปตบอจะเจนน่ะเนตะนี่แหละอลนเต็มมวยแหละนิกันติขอได้เตียลีตะคู่พอละตะดิเนี่ยเตียชุว่าได้ก้าวน่ะไปไถลุตึกก้าวน่ะตบอไม่จักล่ะจาตัวแล้วอะล่ะนี่แหละเอ้อเราคลีโกไปตัวนิกันติตนะอโสดะอสิทธะคลีโลขอบาระดีตนะอโสดะอสิทธะเนี่ย အကူကြီးအဘိထောက်ပါမှုကိုရရှိနေတဲ့ဝိပဿနာဉာဏ်တွေကဝိပဿနာဇောစိတ်အစဉ်တွေကနောင်ဘဝတ္တနတ္တဘဝကဲ့သို့သောဘဝတ္တဆိုတဲ့ခန္ဓာ၅ပါးကိုဖြစ်စေနိုင်တဲ့စွမ်းအားရှိသွားတယ်။အဲဒီလိုစွမ်းအားရှိခဲ့လို့ဝိပဿနာဇောကဝိပဿနာကုသိုလ်ကံတွေကအကျိုးပေးခဲ့မယ်ဆိုရင်အဲဒီဝိပဿနာကံတည်းစရဏမျိုးစေတဲ့မှာဝင်သွားတယ်ဝိပဿဝိဇ္ဇာမျိုးစေလည်းဖြစ်တယ်။ ဒီကြိုဒီကြိုဝိပဿနာဉာဏ်ကြီးကတော့အကျိုးမပေးဘူး။ဥပမာအရိယာသူတော်ကောင်းတူသောတာပန်ပုဂ္ဂိုလ်တူဆိုကြစို့သောတာပန်အဖြစ်နဲ့ဇန်ဒီကိုလည်းမလျှော့ကြအောင်အထုတ်ထားတယ်။အထုတ်လိုက်တဲ့အဲ့အတွက်ထိုပုဂ္ဂိုလ်ကဒီဇန်ရဲ့စွမ်းအားကြောင့်တည်တည်အချမ်းမဲ့တဲ့သောတာပန်အဖြစ်နဲ့ပြမပြီကိုရောက်သွားတယ်။ဒီတော့ပြမပြီရောက်သွားတဲ့ဒီသောတာပန်အရိယာသူတော်ကောင်းကလူ့ဘဝမှာဝိပဿနာ
ဖြစ်တယ်ဓမ္မဘဝကိုရရှိရဲ့အတွက်အထောက်ပံ့မဖြစ်ဘူးဓမ္မဘဝကိုရရှိတာကဇန်တရားတွေရဲ့စွမ်းအားကြောင့်သာရရှိခြင်းဖြစ်တယ်เนาะအဲ့ဒီလိုဝိပဿနာမျိုးဖြစ်ခဲ့မယ်ဆိုရင်တော့သူကဝိဇ္ဇာမျိုးစည်တဲ့မှာပဲပါတယ်စရဏမျိုးစည်တဲ့မှာမပါဘူးတဲ့ဒါကြောင့်ဒီစရဏတရားတစ်ဆက်၅ပါးဆိုတဲ့အဓိကကောင်းမှုကိုတော့လဲရှိရမယ် วิปัตตนาญาณဆိုတော့ဝိဇ္ဇာမျိုးစည်လဲရှိရမယ်ဒီစရဏတရားဝိဇ္ဇာတရား၅ပါးပြည့်စုံမှဘုရားရှင်ရဲ့တပိတာဝကဒေတိမညာဖွညာနိဗ္ဗာန်ကိုရရှိနိုင်ပါတယ်ဒီတော့ဒီသုတိမပရပိုက်ကဒီဟန္တာမထေကြီးတွေထံချင်းကပ်ပြီးလျှောက်ထားတဲ့အခါမှာယဟန္တာမထေကြီးတွေကဇန်ဒီကိုပွားများအထုတ်မှုမပြုတော့ဘဲနဲ့သူတို့ကဒုက္ခဝိပါဒကအလံ ဇန်ခန်း6နေတဲ့ဝိပဿနာတတ်တဲ့အထုတ်တဲ့သုတ္တဝိပဿနာယန္တိကလမ်းကနေပြီးတော့ဝိပဿနာဘာဝနာကမ္မဋ္ဌာန်းစီးပြန်းတော်မူကြတဲ့အတွက်သူတို့ရဲ့ပါရမီတွေကလည်းရင်းချောင်းနေတဲ့သူတော်ကောင်းတွေဖြစ်ချင်းကြောင့်အရတ္တဖို့တီးသွားကြတယ်တို့တော့သူတို့ရဲ့ထုံးကိုကြည့်ပြီးတော့အခြားအခြားသောပုဂ္ဂိုလ်တွေလည်းအလားတူပဲဇံမလိုဘူးလို့ပြောခဲ့ရင်တော့မှန်ပါမလားမမှန်နိုင်ဘူးတချို့ပုဂ္ဂိုလ်
ဒီနေ့ဒီမှာပဲတရားသင်ချာဆို